ညီမိသည့်ကျိုးအပိုင်းတက်မိသူကဆရာလက်ဆွမ်းပြ၍အကွေးအမောက်အခုံးခွက်တွေလေးထောင်းတွင်ဆက်ဝိုင်းတွင်နှင်းစမ်းကျဲစွာဖွဲ့တည်ထားသောအုံးကုံရောင်တိုက်သိကြည့်စီသည်ပန်းခင်လည်းတွင်တင့်တယ်လှသည်ပန်းခင်အဆက်ကိုမျက်ခင်းပြင်ပြင်အနားကွက်သည်မျက်ခင်ပေါ်တွင်လျှက်စစ်မိတိုင်းများသည့်အကွာအဝေးညီညီရက်နေကြသည်မိတိုင်းတစ်တိုင်းတွင်ရွယ်လုံးသဖွယ်မိသီးတွေကသုံးလုံးစီခုတ်တွဲနေသည်မြက်ခင်ပေါ်ရှိကျိန်ကလထိုင်ပေါ်ထိုင်နေရမှထရက်လိုက်သည်။ပန်းခင်ကမျက်စိကိုအေးများစေ၍မြက်ခင်ပြင်ကရင်ကိုအေးများစေသည်။စိမ့်မောင်ထုထဲသောမြက်ခင်ပေါ်ထိုင်လို့စိတ်ကြောင့်တင်မင်ခွေထိုင်ချလိုက်သည်။ဤကနေမှုဆုပ်ဖာပေါ်ထိုင်ရသည်နှင့်မခြားကျွန်တော်အကြည့်သည်ခြံဝင်းအနီးတွင်ပေါက်နေသောဗာဒံပင်သို့ရောက်ပြန်သည်။မြေမှာကပ်နေသောပန်းခင်နှင့်မျက်ပြင်ညီသည်ရေဆိုးရွှဲ၍ဝင်းလက်တောက်ပြောင်နေတော်လဲအမြင့်မှဗာဒံရွက်များမှမူဖုံအလိမ့်လိမ့်ပေကျန်လျက်ရှိသည်။ဗာဒံရွက်အနုရင်ကိုလိုက်၍အစိမ့်နုရင်ကွဲပြားသည်ရင်ရော်ပြီးဖြစ်သောရွက်များမှမူနီညိုရောင်ဆင်းရှိသည်ဟုတ်တော့မျက်ပေါ်ထိုင်နေတယ်လုံကြီးတွေပေပွားကုန်တော့မှာပဲကိုစိုးဟာလေကလေးမဟုတ်ငယ်မဟုတ်နဲ့မျက်ခင်းထူထူပေါ်လန်းလျှောက်လာသည့်မမတင်ဤခြေတန်းကိုကျွန်တော်မကြားလိုက်ဘူးစကားတန်ကြားမှလှည့်ကြည့်မိသည်မမတင်ဒီစပွဲပေါ်တွင်ဖျော်ရည်ကွက်များချထားခဲ့ပြီးနောက်ကျွန်တော်လက်ကိုဆွဲ၍ထားစေသည်ခုံပေါ်ထိုင်မှာကိုစိုးရဲ့အထပါထားစမ်းမှာခါကုံရီဆွဲခေါ်နေသောမမသိန်း၏လက်ချောင်းလက်ဖြံလက်မောင်းမှတဆင့်ဤတွဲဟိုက်ကြနေသောအင်ဂျီလေဝိုက်အရောက်တွင်အကြည့်ကိုလွှဲဖဲ့သည်ထား၍ခုံပေါ်ရွှေ့ထိုင်သည်ဖန်ကွက်များရှိတိုးပေးတွင်မမသိန်း၏နှစ်ဖူးပေါ်အုပ်ဝဲချထားသောဆံမြင့်များသည်မျက်နှာရှိမှပုတ်သက်ဖြတ်တန်းသွားကြောင်းလေးဟက်တွင်ကျွန်တော်သိလိုက်သည်ရေမွေးရနှက်နှင့်မိတ်ကပ်ရနှက်ကတင်းကျူလွန်းသည်အချို့ရီတောက်လာရုံကိုဆိုစိန်ကုံတစ်လုံးကိုကျွန်တော်အနီးသို့ဆွဲယူ၍ထားရင်းပြောသည်လေအဝေးတွင်မဆူစလားဖုံဖုံလေးတွေလေဟုံစီးလာသည်ဖြင့်မမတင်ကဖြော်ရည်ကွက်ကိုလက်ဖွားဖြင့်ကပန်းအားကရာဖိအုပ်သည်တိုက်တဲ့ထိုင်မှာဆိုမထိုင်ခြင်းဘူးကိုစိုးကပြောအားဆိုတာတိတ်ခတ်တာပဲပန်းချံလေးရဲ့မျက်ခင်းရဲ့သဘောကျလို့ပါမမတင်မျက်တရားထုပ်ပြီးဣနေတာပဲပန်းနေလဲဝေးလို့ဟုတ်တယ်နိုင်ငံသားမျက်လေးမျက်တရားအချက်လိုက်ယူပြီးစိုက်ထားတာနေတိုင်းရေဖြန်းပြီးတရွတ်တရမွေးရတယ်မမတင်ကကြိုက်ပြီးဆိုရင်လက်သက်မွေးလိုက်တာပဲကျွန်တော်စူးစူးဆိုင်ဆိုင်ကြည့်ပြီးပြောသည်အကြည့်ချင်းစစ်မထိုးဝင်သဖြင့်အရှုံးပေးကရှောင်ထွက်ရသည်မိုးပေါ်တွင်ပြေးတန်းလိုက်တန်းကစားနေသောဆက်ကူဆန်နှစ်ခုကိုမော့ကြည့်နေလိုက်သည်မမတင်လည်းရုပ်မြင့်တန်ကြားဆက်အယောင်ဆိုင်ကိုဈေးချိုအားနေလမ်း80ဘက်ပြောင်းရွှေ့နေရလို့ကိုဆိုးရုံနဲ့အဆက်အသွယ်ပြတ်သွားတယ်ခုမှပဲအယောင်ဆိုင်ကနေရာတက်မှနေသားကြပြီးအသက်ရှူချောင်းတော့တယ်ကွဒါနဲ့ကိုစိန်ဝင်းလည်းပုတ်ပါအပြင်ရောက်နေပြီဟုတ်လားဗီဒီယိုဆက်ကားကရိုက်ရက်ဘလောက်ကြံသေးလဲဆရာရောက်တာနှစ်ရက်ရှိပြီမှတင်ရရတော့ကျွန်တော်လည်းမသိဘူးရေနံချောင်း6နဲ့ပကံမှာအခန်းတော်များများရိုက်ပြီးပြီတဲ့ပုတ်ပါပြီးမေမျိုးတက်ကြလိမ့်မယ်မန္တလေးတဝိုက်ကဇက်ဝင်ကန်းနေတော့နောက်ဆုံးမှရိုက်မှာအေးကွယ်ဇက်ကားကောင်းဖို့ပဲလိုပါတယ်ဘလောက်ကြာကြာဘလောက်ကုန်ကုန်မဟုတ်ဘူးလားကိုစိန်ဝင်းဖို့မန္တလေးရလုပ်ငန်းမှာကိုစိုးလို့ရှိနေတော့စိတ်ချလက်ချလုံနိုင်နေလေမမတင်မှာဒါလူယုံမရှိကိုကွဲမရှိနဲ့တယောက်တည်းရုန်းကန်နေရတာမောင်နေညီမတွေကကို့အိုးကို့အိမ်ကို့စည်းပွားနဲ့ဆိုတော့မမတင်ကိုလှည့်အောင်မကြည့်ဘူးတိုက်ကိုတလားနေလို့တခါမလာဘူးအမေနဲ့အမမာတို့သူတို့ကိုမျှော်လိုက်ရတာအထီးကျန်မှုဝေဒနာကြောင့်ညှိုးကျသွားတော့မမတင်ရဲ့မျက်နှာကိုငေးကြည့်နေမိသည်မမတင်ဒီကျေပြန့်သောနှစ်ဖူးကိုဖုံးကွယ်နိုင်ရန်အလုံးကသပင်ပါပါပြော့ပြော့ကိုရှေ့ချထားသည်ညတိနှစ်ဖက်မှသပင်ရှိကိုနားတစ်ဝက်အောက်ချပြီးနောက်သို့ဆုသိမ့်သည်အပေါ်ပင့်ပြီးမှပြန်ခောက်၍ချထားသောစပင်များသည်လေကုတ်သားပေါ်ဝဲလျက်ရှိသည်။ကုတ်ဘိုးပေါ်မှရှောဆင်းလာသောရွှေဆွဲကြိုး၏အပြားတွင်နီမဲ့သောပဒများကြီးကတွဲခုန်နေသည်။အဝေးကြီးမြန်မှန်သည့်မျက်လုံးတစ်ဝိုက်ရှိအရေးကြောင်းမြောက်ကာကွယ်ထားပေလိမ့်မည်။ပေါ်လွင်သောနာရန်ပေါ်၌ဆွန်းချင်းနေသည့်မဲ့ချောင်များကိုမိတ်ကပ်ဖြင့်မိန်ဖြော့ထားစီကမူဖြူဝင်းသောအသားရည်ပေါ်တွင်အဆက်ပြောင်ငယ်များသည့်မထင်မရှားရှိစေ။ပြိပောင်းခဲ့ပူသောပါမှုမှုသည်လည်းရော့ရဲရဲဖြစ်စားပြုပြီ။မင်းနှစ်ထပ်အောင်မှလည်းပင်အစင်အရစ်များကိုမူဖုံးအုပ်ရန်မေးရောခဲ့ဟန်ရှိသည်အထုအထိတ်ချီတိုင်လှပြီးမှပြန်စင်းစားပြုသောမမသိင်းမျက်နှာကိုမိတ်ကပ်များလက်ဝတ်ရတနာများဖြင့်ဖေးမထားဟန်ရှိသည်လက်ပတ်နာရီကိုငုံကြည့်လိုက်သည်သုံးနာရီထိုးလူပြီကောညိုဝါတို့ကြောင်းစင်ချိန်နီးပြီဖြော်ရီခွက်ကိုမယွေခက်မြန်မြန်တောက်လိုက်သည်အဝေးသို့ငေးမောနေသောမမသိင်းကိုစကားဖြင့်လှုံ့နှိုးသည်ကျွန်တော်ဖုံးဆက်ခေါ်တာဒါပဲလားမမသိင်းကျွန်တော်သွားတော့မယ်အလုတ်ကိစ္စကြီးပြောနေလို့လုံရင်ကိုမရောက်တော့ဘူးဖြည်းဖြည်းပေါ့ကွယ်အလုတ်ပြီးပြီမို့လားဒီမှာညစာစားပြီးမှပြန်တော့တိုက်မှာဘယ်သူမှမရှိဘူးကွယ်မေမေကညီမလေးတို့လည်းမရလာခေါ်လို့အလှူပါသွားတယ်
มาเต็งโนมิตาสุเลปาตัวเราเช่นนี้มาเช่นนี้อ่ะพ่อโนมูมาเต็งคลิลี่อ่ะจะอาสอร่าเซมิโอนิซาดอร์เราเลยได้มาพ่อยังขอท้าราบอลีลากุสุท่ามาเต็งเนมูดีไซน์สกับพี่จ้าอย่างมาซาโร่มาเต็งยูว่าจูซี่อาชีพดีลูกยูว่าเหรอยูว่าอ๋อที่บีกุสุเนปาลาบูเรมูลาเรมจ้าเซียมาลิมเหรอท่านไม่ใช่ไปบูเรนอ่ะเข้าไปเลยคุณรอเลยเรมจ้าเซียมาเป็นไหนบ้าบี คลิมาหมู่ไปพาลูกจัวมาเลยจะนอนลูกยังสอนยังจูนี่จ้าหมู่ว่าตุ้มโยนี่มาอ๋อกูสัวอยู่มันลุลุเนี่ยจูบุรีเอาสินี่บ้าละกูพี่ยังไปกิ้วใส่เนี่ยบ่จะนอนแล้วพวานี่ไปกูพี่ปนี่มีดีมาเตยินเตยอแต่งงุ้ยงุ้ยสกามยาวแล้วพวานี่เฉยทาดีกูมาจูบุลูนี่อะไรมาหูบ้ามาเตยินพวกเงี้ยเจ้าตาบัวเลยอะตัวจูลาจูตั้งเงี้ยเช่นนี่บ้าแต่ตัวยาวตัวเล็กสเปนกูสีเนี่ยเจ้าจูจะเขียะ พ่อยาบีรอมาลูกเชมาดูจ้าลูกตะขาดเดียมาส่งจ้าจะนอนสกามส่งมีเรื่องมาเต็นดีกระไรไทยมาเล็กขนาดปีทวดตัวดีพับจุดจ้าเลยเบบี้จ้าเลยมาเต็นปีทวดยาวเว้นตะการสีดูสู้ใช้สอนเลยจีไรดีมาเต็นดีจูบยาเวียนยาเข็มบอทูจ้าลาดอสกุสงก้าวอยู่ดีไปทางดอชนะกาวารีมุกเลดได้ดีสูบจงจูเวียสีดีและเทมาเลวาลูนุยติดขัดด้วยเนี่ยเป็นเสียงยาสวามาเลยส่งไปบ้านส่งไปบ้านที่ซาซานี่ เฮ้งาเชนเนอร์เบคลีมาม่วยเนี่ยงาเชนเนอร์ยาวเทปสิงาเทปสิเว้ยตัวจับถึงมันเปลี่ยวงาเลี้ยมอยู่แก่หาแก่มาเต็นดีสักกูสงวนที่สามสิบเพียงสุขเพียบดีคลีมยาชัวร์ดีสักกูลงเฉลี่ยมาเต็นเปลี่ยนลายดีสักกูลงหัวสบวยบอบจะปากดีคงยิ้มยาเคมอลเล่นเส้นตัวสักกูลงนี่มาเต็นพนักเอาไหนปีบยานี่กงโชยดีอ่ะพอมาเชียงเปลี่ยนสายทางช้าเลยแต่มาเต็นกูแค่น่าจำใจกันละทายเลยจีกันเนี่ยจะชะตาเอาไหนใช่ อาจารย์จะมีอะไรสิ่งนี้จ้าดีมาเต็นทำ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 มาเต
Mama tindi cina lagu sok tak biasa. Ajo cemnya tingkan ini di. Jama tapin cahdan jadi lagu pilih lebih di. Mama tindi susu ni dalam yang lama yang kumya pegi jadi. Mama tindi yang long tahun so ni yang ide seti ni di kumya memang orang ni jadi. Tapi mau minyak cahdi. Tapi mama cahmi lalu bawa dia hujung agak jenjat jama ada suhang sedi. สมัยพ่อเจนี่ตอนบาร์เรนยุ่งจีจะคู่กับจอมเพย์บีพ่อยี่กว่ากันแล้วกันดีชูเชนมวยอีตอนยาตาสงวนไล่ผู้นี่ตอนยินเสียงสุดดีเปลี่ยนชาเรนพังกวนในอ่าวแคมป์ยากว่ากันในที่ต่างๆมาม่าเต็มยาลมยาวป่วนหลายสิ่งมาม่าเต็มนี่ลดชดตาตอนสิ่งที่เลี้ยงงูเปลี่ยนเลยโอซีนายเฮเปลี่ยนเลยดีเนี่ยเฮเปลี่ยนสกาวเทียนนี่เปลี่ยนดีตอนบีเอ็งกูสูบยาเนาะเอพี่นี่มาสกายงาตายาอีจางงูก็เทียนเขียนตัวจามเอง กูสู้กันมาอยู่กันปะจ้าเว้ยกูสู้มาม่าเดินงานบีบีกูเซ็งเว้นสิ่งมาเดินพงศ์เสพอยู่หลายเมื่อตัวรอกูเซ็งเว้นจู่กันปะวิดีโอทั่วโลกยิ่งมาฆ่าสาเพียงวันยาวโลกการนี้ตัวจะน่าปวดเย็นไปกว่านี้สิจู่กันปะบางสิ่งกูเซ็งเว้นที่แม่มาม่าเดินออกลงสนามดูมาโมบีเว้ยมาม่าเดินเอซูเชียมีอะไรลงงานจะว่ามากับปานนี้ดีจู่กันปะมาป่วยอุจจาระทั่วโลกตัวชิดตัวสเปรย์วิดีโอสกัดจ้ะ เราเอ็ดดองวิจิตรมีมีอะไรก็มาเต็มทุกปีท่าดีหุ่นที่ใหญ่มาเต็มหัวใจมาลู่ลู่ลู่เปลี่ยวเวชเวลู่ลู่จะนอนตาจะเป็นใหญ่ดูวิดีโอใหญ่ดูพิลายาดีมาเต็มนี่จะนอนว่าลูกอาการเป็นท่าจีกูเลยสู้ๆปุ๊บปุ๊บไปดีแต่เช้าเราไม่ไปดอมาลายามีตัวจะมาจะดาวตัวสกังกันยิงกูน่าจินสิตอเลยมาเต็มจีสุมยากับพี่พี่สิดีเขาอยู่กับกูมาอยู่เวทใช้เทปเงาเต้าไหลดีเราเสบิสเป็นเสียดูเช้าลากันดี นับเป็นเลขจีเลยมาม่าเดินยิ่งเราไม่เห็นสายเนียไปอมีเช้าวันนี้มาเลือดทรายดีใจพ่อบ้านแล้วเสมอมาชีแค่นี้จังตาคิดสิ่งนี้ต่อจากสิ่งมีกุญแจที่คุณพี่อาเป็นดีสาวนี้จะเนียเรียนอยู่ว่าไม่จุยบ้านละแต่จะมีเบี้ยบีเชื่อมีย่ามาลาตะเพียงสิ่งเก่าขาดเป็นตัววิโลสบายอยู่จากสิ่งมาต้องแค่ทักกันดีหูนี้อาดีนี้อาไล่ชาดี
ซีดูเมจิเนี่ยฉันจะน่าจะเอาปุ๊กเขียนอะไรเป็นตะกูลงตรงตัวดิฮ่าฮ่าแฟนจูเล่ตัวอีบาล่ะน้ากันยูว่าจีโมแต่จะเล่นเสียเสียจ้ามาเสียอีอะไรไม่เปลี่ยนไม่ใช่เนาะกูเล่นนี่อะไรกูพัฒนาได้ฉันว่ายีวีเปลี่ยนตัวยูว่าที่เจ้าเห็นเราเปลี่ยนน่าตัวเล่นสุดดิยูว่าเราที่อ่ะบลัสเตอร์สวยจริงเราเล่นอยู่ตอนเล่นเบบี้ยูว่าก็เล่นเป็นนายกูเล่นยูเพียงเท่าอยู่พาลูกน้องจ้าเลยเจ้าเสียน่าสังงามเนี่ยดังสิบีอ๋
Madi, Blepam Bochi de Penny with Yabidi. You wagat no cow, can you carry about the tiny? Sabine in Treddo, Cabo Malago Pianyodi. Petali Lebella. You need yen the yebaigua. To get the yella. Cosin, if we got out, don't know like me. The outer room this amount. You wall em low yabau no? Tanok Cabo do new wall let to pep Pianyaladi. Sabine near the Madula Boba Ladi. Now Leo say near the Le Modi Bendi machine, near jarring soundly, no my ebu gedi. Niara bore mola, you are good potare, you are yin naughty. Mingala lamma quatra ye bebe to chukwidi. You waga, the demonim la bewe umale who made it. Sanka say jason look. Sora, Sergeant Boom who dot took the piazgata, auntie aunt Pepsiadi. Pianqui and Lagango swelled on you are to no cow city. Tahabachadali. Now joke way on two pilamino. You are joya and same to majuya. Do a nyasa lo saman on the point of way. Sabo was a new watch women. Situ Angwe's out now John Weedy. Sineya don you waga shan at the don't wear who to carry my lady. Three ordered inside other wa do not so no you wait, like I wap in tow yen you wap young lady. Barry the Bojanian and you, Genoa Mido. Oh, you wanted to go on the town bound my disobedient dead to look your yamabino. You are the Bobby my shahampion gong only. Do let him do or swear you in Lepamo or Ganta lady. Then all lips and bottom, mamma, then you let tell me I be loggers and I'm a young woman pay one name. But that's you more picking up on the D yaga second name Pilo Midi. Do a ballet who does the bobby yellow windy. Mamma, then do let this away with my yo chin piagwedi. Young those car margo chicken the D yaga, don't me alone, pin to go chin midi. Do each of them yellow name, yes, I'm Miliata. Oh, oh, up yom low, mamma, then no tighter yakere, moti tree, I'm sorry, and you was in Mialara. Mialaro ba yansa, how de yansa rabe. Malay minya, dead the pinsaka, and mango when yoti yota, she answers up yodi. Do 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 me nabor yonji yego, so say mamadria. Sankas webcan yaw lado, a bomma da pamyani, si jem yaw, a tet out net or do pin yayu, len lodi, near bima do she tabidi. Do our cows webcan is a setti. Sali new, gong ne, da agonabe. Do the lepiani bimadu. Lebo meeting with sign pin do ni monidi. You want to let me sorrow. Same gong loban in your ear to kill young Daluba. Same gong loaded up to lay, young long swelling of you. Hagwam swelling about Mamma things were a cool. Then need don't name Mamma teacher and Miss Riva. You need to hang in a rear ticket at the river. Time him to lay. Mamma thing as he to my TV do video piazza to young a gong day TV. Let him hang with said things and I think I be low of their boss. You want to need any yama lay them piapilaris yama bossa. Lagari Dula, Manguisia, Guya, Gain Buring and Way, a pig up in Senza, Amiga Mikudu, Mount Maria Mia. Hagua, Dobaro New Year. So does a cow lead them, Yapin, pure pity. Second Ayan says in Shankar's will drink and sadi. Women are dinner. Jim Blaubet tickets to get Blaubet this hour, she gets she can win neck and low lying, could drink, could die, could let her nine away. You want the two she a cow's web can be paid like the. Let the wild guard you is so chained, scarp up our sinlet party. Do my building or Jay becomes Anna Javino. Do Sakari, my mother, I'm here by. Dina Yama Martin Webbia, Dibasua Martin Webbia, the India Martin Webbia, Piologum, so I know. This city baby and Luba, two LA Medilla. Those a man you are, the guard de Bemshi. You'll take a bow grand move your mother's guardi, a ten and thin jail lounge are Lutra Dwadi. The base where my Jim Yan Supion Yau Ladi. You are the blessed sweet name, my person ego, no, you swear plenty. But some basin and do it like a lank I know that you are shan petty. You're the deputy me so the pimp dam you drop a genie lady. Sangaja than you are told you, so where what Jimmy you are tardy. PM here me and the blessed sweet young guy to other only do the general letter my chin will sound sweaty. You do down me. General's car, so I'm a pure liar, do the sign being though the home door to a daddy, seven dog, got you, do now liar.
ยีเดมาเล่นในยามีตะเพียงสบวยเอาตัวดูเด็ดช่างล้วนเส้นจ่าดีก้ามีผิวเส้นสบวยดูเกาหลีอากูตัวตัวจะนอกเกาหลีไม่อยู่ตะเพียงอยู่ว่าน่าตัวขัดตัวตัวไหลดีสบายดอกพวกนี้เส้นอยู่ว่าดีใส่กาดสีขอยช่วยตัวดีเส้นเกาหลีจีสวาเป็นยอดจีนเส้นชกช่วยตัวยินจอยเรนใส่กาลีเปียกตัวดีสาวนี่ก็จ้าเมียนดีสาวนี่ก็ป่วยเพจเจนดีตัวดอกมองแม่ไม่ดีเอแม่ไม่ดีตะกูเรียกยาวยาวเปล่าสบายนิ่มนิ่มดี ขันโตที่คะแนนชิลีใส่โซ่ใส่เก่าจัดตีมาเนื้อว่าเจ็บพอดีตัวต่อตัวดีงูเล็กขนาดสีเล็กขนาดใส่เก่าเล็กขนาดปีเลวดีไม่เลวดีใส่จีดอเล็กเปล่าเลยเหมือนดีตัวเองอาส่วนหนึ่งตัวคุยเนื้อมาหูคอดีเองอาจจะนอนรู้เองเนื้อว่าเองดีเชียงเก่าเองมองโมเลนดีเนื้อว่างูแต่วันนี้เส้นใจดีอารมณ์เก่าที่เพียงขนาดขนาดใหญ่แค่ที่ดีเอ็มมาไปตัวไหนมาเนื้อว่ามันเจ๊ เจ้าเสียมาพี่เนติได้ตัวอากูอาม่ามีอันเนี่ยพี่เลี้ยงเชื่อเส้นพี่กะลิตะพวยงูจะดีดีปีเลี้ยงเนี่ยพี่มีอันเปล่ายี่หม่อมจะนอนร้องเงี้ยเจ้าเนี่ยตัวก็ซาจันเลยคุยอยู่มาหูยเป็นเชื่อสนุกคอยซาเกจัดดีจะนอนร้องเฮียดีเสร็จแล้วจะนึกใจอาวิแมงลิตะตัวอัดจุดได้ยาวแค่ดีเนื้อว่าจะมาพี่เจ้าเสียงเอาคุยอยู่มาลุ่มคอยเนี่ยเป็นเชื่อไหมกูเปล่าแค่ดีโชคดีตัวอยู่ป่อป่อนี่จะต้องกลับมาเลี้ยพี่ดี ชอบเลี้ยงเจ้าแต่ตอนอยู่วัดแทนตัวจ้างเป็นสกังสุยันเช่นเช่นมียาพี่เขยวัดเจ้ากระเรงามิงลาสามยามายุติจะปองยายาฟิลิโอยายาเนี่ยมาอะไรยังหูยมีสิทธิ์ลาพี่เขยดีโจกบ้าพูดตามยาดีทั้งเมื่อวันเล่นเนี่ยสาเกใจยาดีจะนอนเองกูทั้งลาดีจะปองตามยาพี่วิกุมยุยยุยเนี่ยกูอมยินดีตีพี่เจเนี่ยแต่ตัวเองแต่ทัชเชียมยาละวัดเอาสัตมามยาพี่ดีกูว่ามองดีแม่นี่จะจะไปเอ็งวิสิ่งกันจะไป มีทุกอย่างเจ้าเตรียมเจ้าตัวไม่อยากขยันเกาหลีเนี่ยขอท้าดีดีเสียกูเสียงไว้มาหมูโจกบายป่วยอุจจาระสกัดพี่ต่อชิดต่อสเปรย์จวดลงแบนยาดีเนี่ยสายดูจะขาดใจมากแต่ยาวลาจะดีจะนอนเองกูทั้งหลังก็รู้ป่วยเนี่ยมึงก็ลาป่วยยาด้วยนะมาจันจันจะป่วยยาพูดีวิดีโอยาพูดีแสดงยากูยังมาจุยจงลงว่ามันสิทุกอย่างชิดต่อสเปรย์จวดจะไรได้เดี๋ยวสามมาสัตว์จะป่วยเสียทียังกูมาคอยอยู่ยาดี ลามีเอเพย์อุโบมาหมูจะสามโมลาบินในหมู่ข้าจี้ยาจีเรมาเป้มาเพื่อไปจ่ายยาดีจะนอนจวนหมูโจกับบามาเลวตะคู่เรตานาจิมพีเวมาม่าเตียนจวนสกายโดนไล่บิดจะปงยายไปยาไปองนี้จะนายเรามาตัวจมูกมาม่าเตียนจวนจะปงเสียมาชาตัวเลยจะนอนจวนชิดตุชาดีทุกจามาม่าเตียนทำมาตัวไปชิดตอนอยู่ว่าฉันตัวยามีใส่เก่านี่ต้องกำมาลีอุช่วยยามี แมนเดลีจำพิพิยังคิดจำพิพิเนี่ยเอาใจตัวจามีตัวเสกูดีและจุยเรมูเพนินนักเขียนวิญญาณทำมาตัวยาเดมีเอ็งชิดตัวกูเสวยใส่แกยาวลาดีไฮเลสกาพิวดีสีและแกเลียปาลาดีกาชิกันมามาเต็นทัวลาดีแค่เนี้ยพี่เวมีพิวเซ่มาส่วนวิญญาณลาจ้าลาจ้าอุดอเมคคีอุจูพิวแตงจ้าชาวปงเจมียาโรบีมามาเต็นดีเอ็งกูเกาหลีอุ้ยจีบีนา สกายทัวร์บุกสู้สาวนิจาระยามมาลาลูกเสวยเองพงศ์สบิไลลาอะไรมามาเต็มมาทารามินิดละมามาเต็มเนี่ยผู้ช่วยจู่ๆยังสายตาแจ้งสีตาตอนเล็งเลสเก้ามาพิอพิเข้าตาไปจะนอนไม่ตัวเลยไล่ใช้พิอมิดีกูเสวยเต็มยันเอาไม่เยี่ยเลยไม่เข็นเต็มเนี่ยแต่ไม่มีบ้านเนี่ยกว่ามีเยี่ยมมาลาเราไม่มามางาสีพงศ์สบิเจน่า ง่าไม่มาในง่าแค่มาเรียวมีมิวไลปูเมสเซเซไม่เองไลพี่อะไรฮีแกแกมีเมียอุ้ยเลบิไลตัวการลาฟเลนในไลตรงเลยอยู่ตัวกว่าแบตเตอรี่จีอากูมันเนี่ยจะแค่เลปูเทตัวมามาเต็งอ่ะไม่เป็นเลยจะรอนี่เขาเนาะรู้เอเดอร์ซีว่าเรื่องกูสู้ในมาลายป่ะซีว่าอย่ามามุบ่าวพากูยืนลุลุบย้อนเนาะแล้วเจ้าเนี่ยค่ะมันเต็งโน้ตใจกูเว้ยมาทั่วป่ะกูสู้ว่าเรามาจากหน้ายาวจะบาร์เลยมันเต็งอ่ะจะรอรู้เองล่ะจีน่ะกูสู้ว่าข้ามมันขอคุ้ม
ตอนนี้เวลานี้เสียไม่เนี่ยมาทำยังยังนี่ชิจิสกามยาวจานี่อะไรสาวนี่ตัวยาวอาณาเสียเพียงจุยาเวสเวย์อยู่กับแม่ก็ได้เวก้าทรวงลากันดีมาทำดีทายนี่มาทายอยู่ไม่เอาหน้าเสียดีช่วงนั้นจะนอนนี่ตัวลาบีเทข้าวเวนี่ตัวอินชิโกลาวสเวทเอาไปดีแต่ยี่ไอเทมาบีเทวิกข้าวพี่ยงเลี้ยหุบยอดีจอบาบีสุกากาวยังตอนเลมียาสุเป็นในที่เป็นบีโกอยู่กันมาลงมาเลเสียเพียงไม่เอาจีดีไม่กามุเยลูดานี่ดี แกไม่คิดถึงจะนอนดูอ่างกันพี่บ่าวไม่มีโอกาสสอนลิตรไล่จันโลกูเซ็งเว้ยนู้เสียแต่หมู่มาม่าเดนดีมาอยากกายจ้าบ้าเซ็งหูยี่ชงบ้าชงพี่อดีจะนอนรู้เลยเองเพียงทว่าจ้าดี
Highlands Gallery ရှိ ခံ တွင် မျက်နှာ ဆိုင် ယောက်ျား တဦး သည် နိုင်ငံ သား Secret ကို အားပါတရ ဖွာ ဆိုင် လျက် ရှိ သည် မမ တင် ကို မြင်သည် နှင် ကားထဲ မှ ထွက် လာ ပြီး တကား ဖွင့် ပေး သည် Raven မျက်မှန် ရွှေ ဝါရောင် လက်ပတ် 나이 ပြူ ပြဲ နေ သော ကြောက်စင်း လက်စော့ Sport Shirt တာမွေ ဂျကင် ရခိုင် လုံးချီ နှင့် ကတိပါ ဖက်နှက် အစအ ရှိ သော ပြင်ပ အသွင် ပြင်ဟတ် များ ကြောင့် အောင်မြင် နေ သော စီးပွားရေး သမားအ လော ဌာန ဆိုင် ရာ အကြီး ကဲ လော ထို့သူ သည် အရက် ရှိ သလို မျက်နှာ လည်း ရှိ သည် ပါယု မောက် သည် မျက်လုံး နှလုံး အတန်ငယ် ကွာ ဝေး သည် ရှိ သော အမျှ ကြီး မား သည် ပါစက် ပြဲ သည် မြင်း မျက်နှာ နှင့် တူး သလို ရှိ သည် ကားတကား ကို ကိုင် လျက် မြင်း ဟိ သလို တဟဲ ဟဲ ရည် နေ သည် မမ တင် သည် ရှိ ခန်း တွင် ဝင် ထိုင် သည် ကျွန်တော် ကို လှမ်း ခေါ် သည် ရှိ ဟူ လာ လေး ကုစု သုံး ယောက် ထိုင် တာ ပါတယ် မမေ တို့ က လူပွဲ ပစ္စည်း တွေ နဲ့ သွား နှင့် မီ ဟဲ့ ကျွန်တော် နောက် မှာ ပဲ ထိုင် မယ် မမ တင် တို့ ကြဲကြဲ ပြန့်ပြန့် ထိုင် မှာ မမ တင် က လည်း လာပါ လာပါ 2 ချိန် 3 ချိန် ခေါ် သည် ကျွန်တော် လည်း နောက် မှာ ထိုင် ပြီး လက်စာ နဲ့ မတော် ပါ ဘူး မမ တင် ကို စကား ဆို နေ စဉ် မြင်း မျက်နှာ နှင့် လို့ သည် ကား ကို ဆောင် ရီ မောင်း ထွက် သည် ကား သည် အီလန် အတိုင်း နောက် စုစု သို့ ပြေး သွား သည် မီးရထား ကုန်းကျော် တံတားပေါ် သို့ အရှိန် ဖြင့် ပြေး တက် သည် 84 လမ်း ရောက် သော တောင် ဘက် သို့ ခေါင်း လှည့် ၍ အရှိန် ကုန် ပြင်းစွာ ဖြင့် ပြေး သည် ညိုဝါ နှင့် မစုံ ဖြစ် သည့် 4-5 ရက် အတွင်း မှာ ကျွန်တော် ကို မျှော် နေ ခေါင်း မျှော် နေ မီ ကျွန်တော် လုံ များ ချောင်း သူ သိပါ သည် တပတ် လျှင် ဥပုပ် တရက် တော် သူ့ အိမ် သွား သည် ဟိုယခင် ကအိမ် နဲ့ အိမ် ကြား တွင် ချမ်းစီယို တစ်ခု သာ ချား တော် လဲ ညိုဝါ အဖေ ပြင်ဆင် ယူ ပြီး နောက် ပိုင်း သူ့ မိသား စု သည် အိမ် ရွှေ့ ပြောင်း သွား သည် အနေ ဝေး တော် လဲ ကျွန်တော် တို့ နှစ် ယောက် သည် တအိမ် တအိမ် အဝင် ထွက် မပြတ် ကြ ပြီး ကျွန်တော် တို့ လူငယ် နှစ် ဦး ရင် ငယ် နေ သည် ကို လဲ လူ ကြီး များ ရိတ် မိ ကြ သည် ညိုဝါ တို့ အိမ် ဧက ခန်း တွင် လွတ်လပ် စွာ နေထိုင် ပြော ဆို ခွင့် ပေး ထား သည် ကျွန်တော် တို့ အတွက် စိတ် ကြွယ် ရာ ရက် များ သို့ သွား ဆရာ မလို့ တော့ ပြီး မောင် နှမ တွေ လို့ တငယ် ချင်း တွေ လို့ ရိုး သား တန့်စင် စွာ ချစ် ကျင် ကြ သည် တခါ တည်း အိမ် ထဲ မှာ လေး လူ ရှင် လို့ ညိုဝါ အနာ တိုး ကပ် သွား လျင် ပင် သူ ကဒါဘာလုပ်တာလဲကိုယ်ကလထိုင်မှာထိုင်တော့အနားလာပြီလူကိုနမ်းမယ်မကြက်နဲ့ကျွန်တော်အကြံကိုသူကသိနှစ်နေပြီမို့ရှက်ရီကကိုယ်ကလထိုင်ပေါ်ပြန်ထိုင်ရတတ်တည်ဇွတ်တိုးသွားပြီးပွေဖက်လိုက်နေတဲ့ညိုဝါကနမ်းပါလားပါ့ဘယ်နဲ့နော်ပစက်တီလည်းပဲနေလာလာမလို့နဲ့ပြင်ကိုနေရာကိုပြန်ထိုင်တခါပဲနော်နှစ်ခါမရဘူးညိုဝါကြီးပွင့်လင်းယူသားမှုတီတခါတည်းအလွန်စိတ်ပြက်စရာကောင်းသည်ကြည်ကြည်နူးနူးရ
Yuwin Chanoma Tilai. Pajau Kao Ma Lema Ti. Kao Tu Ga Kao Ni Ba Ti Pyo Ma Ti Ya Ti Ma Le Chin Chin. Hey, Kusu, Tien Nye Ma La. Nao Ma Tiyo Reb Yine Vita Ne. Ma Ma Tien Tien Cha Ma Pa Wen Ching Om Yen Long Ka Sa Mi Ti. Sakai Da Da Ti Ma Ka Ya Tha Ti Phit Ko Ti Ti. Kanabito Se Te Mya Wai Ong La Cha Pi Su Su Nyan Nyan Lu Lu Ye Ye Se Yang Cha Ti. Ma Ma Tien Di Shi Ka Ma Tra La Ti. Kanabito Rin Ye Yue Chi San Le San Lo Ti. จะนอนเล่นโน้ตไปเรียนเนี่ยมาเก่าแต่แต่เพียงเป็นวันจันทร์เช่นนี้จีบมาเดี๋ยวสก้าสูบยาดีการเรียนอยากช่วยเป็นน้องมาเดี๋ยวสก้าตัวเล็กๆตัวมีตาเบ้ก็ทิ้งขึ้นในเย็บเบ้กเวียมีมาบ่มาเดี๋ยวโน้ตจูดคุยเรื่องเนื้อลูกล่ะท่านน่าเสียงเลยอารมณ์ลุลุเบ้มาเดี๋ยวที่แม่แม่เช่นเดิมมีอ่างอุบิวมีเวียนเลี้ยงเบี้ยดีชนะเช่นเดิมมีลาเบ้ดีจะนอนอาทิตย์ได้ชีวิตจ้องจานในที่มาอีเช่นเดิมมีอุบิวมีมาหก ใช่มาบอกกูว่าสิ่งแรกมีอาจจะเป็นพันธุ์ที่เพียงตัวกูจีบฉันเอาไปใส่ในช่วยกันสิ่งเล็กๆเช่นนี้ดีแม่มาเต็มมาสิ่งแรกมาเปล่าแล้วฉันเอาเต้าฉันลงปาร์ตี้ปาร์ตี้ท้าวสุสวามมาเปล่าแม่มาเต็มดีก้าสิ่งแรกตัวตัวมีสิ่งแรกไปอยู่ดีฉันเอาไปดีแม่มาเต็มตามละตามไหมกูส่งมินิไปมีจีบอะไรฉันเอาสิ่งแรกมาสามีแม่มีจีบเราสองท่าไปแม่มาเต็มดีมีสามที่กูเล่าอยู่ไปเอพยองเนี่ยจู่ฉันเอาแทนปูหลุดดี จะนอนสิกรันนั่นเลยมีนี่เวทเลยก็มาเต็นตัวไปดิจะมาเต็นสิกรันล่ะเสียบกูยังสิกรันล่ะตู้หาส่วนเต้าเชนสิดามชีโร่บอกว่ามีนี่เลยไปที่ไหนมาเต็นสิกรันบัวกูสู้อยู่ท่าไรเลยตู้นั่นเมกาอุ้ยเชมันเต้เนี่ยมาเต็นทีวียาวสั่งยาตู้ใจมาพูนท่าไรเลยยืนยันจะเทลงสุรสีชัวแข็งแจ่มยาให้เจ๋เลยตู้ใจยาวมาแบบพิเศษเปล่ามันแน่พี่อะไรอุ้ยเชมันเต้ยามันได้เลี้ยงมาบู มันได้เลี้ยวจากอะไรมาจ้าดิวสกายเลยมีเอาผู้บูเร่ก็ทิ้งขึ้นอะไรมันมีผู้บูเร่คุณมันได้มาไล่เช่นนี้สุรเลยก็ได้เช่นมุขว่าหรอปะมาเตียงกูสูเนี่ยพอชีวิตสวีมันไม่รู้เนี่ยมันไล่ไปนับเช่นนี้แกละคุณรอท้ายป่าละหรอปะมาเตียงดีชีลีอาพี่ส่งตัวเช่นเดิมจีโอชีพยองจะคุณเล่าอยู่เอ๋ส่งตัดดิเต๋อบีไม่ยิ่งจะไม่จะนอนเลยย้อนน้อยมีดิสิบวันสุดที่มาดิลูกบ้านมาเตียงจะนอนกับกูเสียงเวงกูมีกูอากูยาดิกูเสียงเวงกับมาเตียงกูมี
ngwe shi tu da lo pa yin kwe mya mya ya di pa san chin ni tu bwa la di
ပိုင်ဆိုင်ခြင်းမမတင်ကိုပိုင်ဆိုင်ခြင်းကျွန်တော်ရင်မှာထိတ်ကနေပြရသည်ဘာကိုထိတ်ပါလဲဟုခွဲခြားစိတ်ဖြာမရမီမှာပင်ကားငယ်လေးတုံခါသည်ကားဆက်တန်ကြရသည်ကားပေါ်မှာကျွန်တော်လည်းတုံခါသည်မမတင်သည်စိတ်ကရက်ကိုလှုပ်ချနှင်းချပြီးရှေ့ကန်သို့သွားသည်ဥရွှေမန်သိန်းနှင့်ရှင်တွဲထိုင်သည်ကားတကားချင်းကနေမိသည်ဟိုင်းနက်စ်ကားသည်စကန်တရာကိုဖြတ်ပြေးသည်စကိုင်းတောင်သို့ချင်းကပ်သည်တောင်ချီတို့ရောက်သည်နှင့်လမ်းကကျင်းလာသည်ကျန်းလာသည်မြင်းလဲရှုပ်လာသည်ကားရီထက်လာသည်လမ်းလျှောက်သူတွေတိတ်သီးလာသည်ကားလျင်လျှော့သည်ရှေ့ကားနောက်မှနောက်ကားများနှိမ့်နှိမ့်လိုက်ရသည်တာယာအေးချောင်းတို့ရောက်သည်အထိမောင်းတက်သည်တေယုစကားပင်များခက်ဆိတ်ဆိတ်ပေါက်နေသဖြင့်နေပြောက်မထိုးနိုင်သောအရေးအောက်တွင်ကားရက်သည်မမတင်အမိသည်ကျောင်းထဲမှပြေးထွက်လာ၏နောက်ကျလိုက်တာကွယ်လမ်းမှာကားပါဖြစ်လို့ပါလေလို့စိတ်ပူနေတာပြောသည်မမတင်ကကျွန်တော်အမိထုတ်ပြ၍သူ့ကြောင့်ပေါ်ဟုရည်ရွှန်းပတ်ရှွန်ပြောသည်ကားတကားပိတ်ပြီးတော့မှလိုက်လာတော့ဥရှင်မန်တဲ့ကိုတွေ့တော့မမတင်အမိက"အော်တတိလေးပါတကောကြီးစန်းတတိလိုက်မယ်ဆိုတဲ့ကြောင့်သမီးကမပြောဘူးကြွပါရှင်ရှေ့ရကြွကျွန်တော်တို့ဒီကျောင်းပေါ်သို့တန်းစီပြီးတက်ကြသည်မကြာမီမှပင်တန်ကားတော်မြို့နေနေစွန်ကပ်သည်ပြီးတော့သီလရှင်များနဲ့ဧည့်သည်များဓမ္မောက်ထမင်းကျွေးသည်ထို့နောက်ရှစ်ပါးသီလခံယူကြသည်တန်ကားတော်များကထိန်သင်္ကန်းနှင့်လှုပ်ပွဲပစ္စည်းများဆက်ကပ်လှူဒန်းသည်ဆရာတော်ကကထိန်တရားတော်ချီးမြှင့်သည်လူရှင်များကရေးဆက်ချအမျှဝေသည်ကျွန်တော်ဒီကင်မရာတစ်လုံးဖြင့်လှည့်ပတ်ရိုက်သည်ယောဂီအောင်တစ်ပတ်ကိုရစ်ပတ်၍လက်အုပ်ချီနေသောမမသင်စွန့်ကပ်နေသောမမသင်ကထိန်သင်္ကန်းကပ်လှူနေသောမမသင်ငွေခရားဖြင့်ရေးဆက်ချနေသောမမသင်စသဖြင့်အလူရှင်ကိုအဓိကထားရယူတော်လဲထိုမမသင်၏နဘေးတွင်အမြဲကပ်နေသောဥရွှေမန်သိန်းပုံကမလွဲမရှောင်သာပါနေသည်မမသင်အမိကိုယ်တိုင်ရှေ့တန်းသို့လွတ်လွတ်လပ်လပ်ပို့ထားသောလူကြီးတဦးမှသူ့ပုံတွေကိုရှောင်ဖယ်ပြီးရိုက်လင်လဲမကောင်းပြန်ထို့ပြင်အလူမင်္ဂလာအခမ်းအနားတွင်လူအုပ်ကိုခြုံငုံရိုက်မှသာစီကားပုံကြီးကျယ်ပုံအောင်မြင်ပုံပေါ်လွင်သည်မို့အလူရှင်ကိုဗဟုပြု၍ဓာတ်ပုံရိုက်တိုင်းဥရှင်မန်သိန်းပုံကမပါမဖြစ်ပါနေသည်လူတယောက်ကြောင့်ကိုမသိသေးပဲအမြင်မကတ်တတ်တော့လေဥရှင်မန်သိန်းကိုမူမြင်ကလေးကကြည့်မရအောင်ဖြစ်နေသည်မှာဘာကြောင့်မလဲမြင်းဟီသလိုရည်တန်ကြီးကြောင့်လားပလက်ပလက်မြည်အောင်ထမင်းစားလို့လားစကားပြောရင်ခေါင်းကုတ်လိုက်တင်ပါကုတ်လိုက်နဲ့ကနာမငြိမ်တော့အမှုကျင့်ကြောင့်လားတက်တက်မကြည့်ပဲဆင်ကြီးကြီးတက်တော့မျက်လုံးကြောင့်လားမမတင်အမေကိုအလွန်အမင်းအယူသေးပေးပြီးမမတင်ကိုအလွန်အမင်းပူကတ်မှုကြောင့်လားဥရှင်မန်သိန်းကိုကြည့်ပြီးအဘိစာပွားနေမိသဖြင့်အလူလာအကုတုယူသလိုဖြစ်နေပြီးမျက်နှာလွယ်လှစ်လူရှူနေလိုက်ကထိန်ခင်းပြီးတော့ဘဲချင်းပြမှာလဲမမတင်ကိုမေးရသည်မမတင်ကကိုဆိုးပြန်ချင်းပြီလားနေစမ်းမအောင်ကိုဆိုးရဲ့ရန်ကွာဧည့်သည်တွေရောက်နေတယ်လမ်းသုံးစရာတော့မြင့်မြင့်တို့ညီမတွေလေဟောဟောဟောမပါတိတ်ဝမ်းဆဲဝတ်ထားတာတော့ကြည်ကြည်မြင့်အင်းကြီးဝါရောင်ဝတ်ထားတာတော့နွဲ့နွဲ့ကြီးအားလုံးအပြိုကြီးတွေသူတို့ကအညာကိုလာခဲ့တယ်။ရောက်တုံရောက်ခိုင်မှာကောင်းမှုတော်နဲ့ကန်တလူကိုလိုက်ပို့အောင်မယ်။ကိုဆိုးလိုက်ပြီးဓာတ်ပုံရိုက်ပေးပါအောင်။ကုညီလက်ဆနဲ့ကုညီပါအောင်ကိုဆိုးရဲ့။ဖလင်ကြံသေးလား။ကုံတင်စကိုင်းမှာဝယ်လိုက်တာပေါ့နော်။ညင်းအောင်မီဟုကြံလိုက်တော့လေပြောနေသူကမမတင်မဟုတ်လား။ပြီးတော့ကျွန်တော်အလုပ်ကိုကဓာတ်ပုံလိုက်ရိုက်ပေးဖို့။ဒီတော့လေခေါင်းညိတ်နာခံရုံမှတပါ။စကိုင်းမျိုးတွင်ကဖျားများလှည့်ပတ်ပြီးကောင်းမှုတော်သို့သွားသည်။ဖျားပွဲရှိသဖြင့်လူတွေကြိတ်ကြိတ်တိုးနေသည်။ထိုနောက်ကန်တလူဖျားတို့သွားလျာတွင်ဖုံလုံးကြီးနှင့်လူအုပ်ကြီးများထူထပ်စွာတွေ့ရသည်ကားမောင်းပြီးလိုက်ဖို့သူကဥရွှေမန်းသိန်းလမ်းတိပြီးလမ်းညွန်သူကမမသိန်းကားနောက်ခံတွင်ရန်ကုန်မှဧည့်သည်များနှင့်အတူထိုင်ပြီးဧည့်သည်များမိသည်များကိုစိတ်မပါဘဲဖြေနေရသည်ဟာကျွန်တော်ဓာတ်ပုံသမားလည်းဧည့်လမ်းညွန်ဖြစ်လို့ပါလားဧည့်လမ်းညွန်ဆိုလည်းဧည့်လမ်းညွန်တက်တက်လှုပ်လိုက်ခြင်းသည်ကင်မရာကိုကိုင်းပင်မကိုင်းခြင်းတော့ပြီမမသိန်းကိုဓာတ်ပုံရိုက်တာယူသလိုပေါ်သလိုဖြင့်နဘေးတွင်ဝင်ရက်လေးရှိသောဥရွှေမန်သိန်းကြောင့်စိတ်နှောက်ရှက်ဖြစ်ရသည်။တာယာအေးချောင်းတို့ပြန်ရောက်တော့မှောင်နေပြီ။အနေနဲ့ရရမှရောက်လာသောဖျားဘူးဧည့်သည်များဖြင့်စကိုင်းချောင်းတခွင်သည်လူပြက်သည်ဟူ၍မရှိ။အဖိန်နေညမှညလုံးပပျော်ကြတော့မည်။စကိုင်းချောင်းမှချောင်းတိုင်းတွင်တေးသချင်းသက်များပြန့်လွင့်လျက်ရှိသည်။မန္တလေးသို့မပြန်တော့သည့်အတူတူတာယာအေးချောင်းနှင့်မအိပ်ပဲအေးမြို့ကြီးချောင်းတို့သွားရန်ဆန္ဒရှိသည်။ထိုချောင်းမှကျွန်တော်တငယ်ချင်းနေလဝင်းရှိနေမည်သူတို့မိသားစုသည်နှစ်စဉ်နှစ်တိုင်းမပြတ်မကွက်လာတတ်သည်နေလဝင်းနှင့်အတူเจ้าနေဘက်တငယ်ချင်းများလည်းပါတတ်သည်မို့မိမအစုဝေးကြမှာနေရသည့်ထက်စိတ်အနေချောင်ချိပေလိမ့်မည်မမတင်ကြွေသောညစာကိုပင်မစားတော့ဘဲစွန့်ညင်း၍ထွက်လာခဲ့သည်ကျန်ရစ်သူမမတင်တော်မိတို့တွေးထင်နေမည်မသိအေးမြို့ကြီးเจ้าတွင်မှန်ဆသည့်အချိန်ပင်နေလဝင်းနှင့်တငယ်ချင်းများကိုတွေ့ရသည်ကဘာမြင့်ကြီးထိတ်တွင်အေယာရီမြက်ဖက်မျက်နှာပြူနေသောအေးမြို့ကြီးချောင်းသည်အနိမ်ပိုင်းခြိုက်ဝမ်းနေရှိတာယာအေးချောင်းထံမြင်ကွင်းကျယ်သည်။မ
ခုမှပင်လွတ်လပ်ပေါ်ပါသွားတယ်လို့ခန့်စားရသည်။တနေ့ကုန်လေးလံထိုင်းမိုင်းခဲ့သည်များတငယ်ချင်းများနှင့်တွေ့မှရှင်မြူးတွက်လက်လာသည်။တငယ်ချင်းများနှင့်တူစကိုင်းတာတခွင်ကိုညင်တဝက်ကြောမြလှဲ့လေကြသည်။ကတာတီးသူအားတီးတချင်းဆိုသူအားဆိုအချမ်းပြောင်နေနေပပတောက်သူအားတောက်ကာမလေးတွေကိုနောက်သူအားနောက်နေဆယ်ကျော်သက်ဘဝကိုပြန်ရောက်ရသည်လို့နုပြိုပြောမြူးကြသည်။ထိုစဉ်တွင်မမတင်းကို၎င်းညိုဝါကို၎င်းလုံးလုံးတတိမြတ်အာနာတပြင်လိုက်ရောရမှုများချစ်မြတ်တာဖြင့်အလျှော့ပေးရမှုများသိက္ခာတရားကြောင့်စောင့်စည်းရမှုများယေရှုတရားကြောင့်ကူညီရမှုများဖြင့်မိမိကိုယ်စိတ်နှစ်ပါးလွတ်လပ်ရေးဆုံးရှုံးခဲ့သည်မြယခုလိုဘာကိုမှမစင်စားဘာကိုမှမခံစားဘဲလွတ်ပြီးပျော်ရွှင်လိုက်ခြင်းဖြင့်တယောက်ပါသောစိတ်အင်အားများပြန်လည်ဖြစ်တင်လာသည်အခန်းလေးစကိုင်းမှပြန်ရောက်သည့်နေ့အမေကပြောသည်ညိုဝါလာတာနှစ်ခေါက်ရှိပြီသားအနည်းကမင်းတို့ကားထွက်သွားပြီဘာမှမကြောက်ရောက်လာတယ်။ခြေစင်နောက်ဆင့်လေးရဲ့မခင်တင်းတို့နဲ့စကိုင်းပါသွားတယ်လို့ပြောလိုက်ရတယ်။ဒီနေ့မနေ့လည်းရောက်လာသေးတယ်။တည်င်းဦးဒီတည်င်းချူဟုတ်ညာလဲမသိရမကြားသည်အကောင်းပေအောင်မီကင်မရာကိုဗီဒီယိုထဲထည့်ပြီးပလက်ကလက်ထိုင်ပေါ်ခြေပြက်လက်ပြက်ထိုင်သည်။တနေ့လုံးလှုပ်ရှားသွားလာခဲ့သည့်ဒဏ်အေးရေမဝသည့်ဒဏ်တို့ဖြင့်နှုံးချစ်ချစ်ဖြစ်နေသည်။အမအီသားငယ်ကတကြီးကြီးငိုနေသည်ဖြင့်ပတ်စံတစ်ချက်ထုတ်ပေးပြီးမုံဝဲစားခြင်းဟုလှုပ်လိုက်ရသည်။ဘာသာနေထွက်နေမှမသိတော့ရေဒီယိုကိုထားပိတ်သည်အိတ်ထဲမှစစ်ကရက်ဘူးထုတ်သည်တလိမ့်မှမကြံသဖြင့်ဘူးကုံကိုလုံးချေလွတ်ပစ်သည်ရေချိုးမလားထမင်းစားမလားတာဘာမှမလုပ်ချင်သေးဘူးမင်းကျွန်တော်အရေးချီကိုကြည့်ပြီးအမေဒီမိဘကန်းတဲ့သူပြန်ဝင်သွားသည်ကျွန်တော်ရောက်ဖာကသူ့ခန်းထဲမှထွက်လာပြီးရေဒီယိုဖွင့်ပြန်သည်တကြီးကြီးမြည်တမ်းသည်နှလုံးသားကိုဖိတွန်းသည်လက်ပတ်သွေးတို့မျက်စံမှုဖြင့်မျက်နှာရှိန်ကနေဖြစ်ရသည်ဘလောင်ဆူနေသောစိတ်ကိုထိန်ပြီးအိမ်ထဲမှထွက်ခဲ့သည်ညိုဝါနဲ့လွယ်ရသည်မှာဘသူကြောင့်နည်းငါလားငါအမိလားမမတင်းကြောင့်လားဥွှေမန်တင်းကြောင့်လားငိုနေသည့်တူလေးကြောင့်လားအမဲဆွဆူပူပူလောက်တက်တော့ငါရောက်ဖားကြောင့်လားမဟုတ်ဘူးဘသူကြောင့်မှမဟုတ်ဘူးငါကြောင့်ငါကြောင့်စပိန်ကိုအရှိန်ဟုန်ပြင်းစွာနင်းသည်ညိုဝါတို့အိမ်ရှိအရောက်တွင်ရှေ့ပရိတ်နောက်ပရိတ်နှစ်ခုလုံးကိုဆွဲဖိသည်စပိန်တောက်ထောက်သည်တောက်မခတ်တော့ပဲအိမ်ထဲသို့ဝင်သည်ဧကန်တွင်ညိုဝါအမမမဝင့်ဝါရှိသည်ကျွန်တော်ခြေတန်းကြောင့်သုံးမွေးဆွတာထိုးနေရမှာမျက်မှန်ကိုကြော်ပြီးကြည့်သည်ဖျို့ဖျဲဖြစ်နေသောစပင်ကိုတတ်တင်ရင်မမဝင့်ဝါသူရှိလားညိုဝါလားမရှိဘူးကွအိမ်မှာမအိပ်ဘူးတဲ့ကလေးတွေစာမွေးနေနေလို့သူတစ်ပတ်တည်းရောက်အိမ်မှာအိပ်မယ်လို့ပြောသွားတာပဲဟိုမှာကလေး9ယောက်6ယောက်ကိုစာတင်ပေးရမယ်တဲ့ဘယ်အိမ်လဲရင်မမဝင့်ဝါသိလားဟဲ့အင်းအဲ့ဒါတော့မမလည်းမသိဘူးထိုင်အောင်လေကွမထိုင်တော့ဘူးညိုဝါလာရင်ဒါကျွန်တော်လာတဲ့အကြောင်းပြောပေးပါနော်အေးအေးဟူသောမမဝင့်ဝါကြီးအတန်ကကျွန်တော်နောက်မှာပြက်ကျက်နေခဲ့သည်ကျွန်တော်အပေါ်တန်တရားစိတ်ဖြင့်ညိုဝါနာကြီးသွားမှစိုးရိမ်မိသည်ညိုဝါသည်ကျွန်တော်အပေါ်ချစ်ကျင်လွမ်းတားစိတ်ကိုထိုနာကြီးချက်ဖြင့်ဖုံးအုပ်ကမေးရော့ပစ်လိုက်နှင့်ခက်ပဲခဲရကြည့်ရဲ့ထွက်ပြေးရှောင်ဖုံးနေသလားညိုဝါတကယ်ပင်ကလေးတွေကိုစာတင်ပေးနေသလားညိုဝါဒါမှမဟုတ်မင်းမမကကိုယ့်ကိုလိန်ညာလိုက်သလားညိုဝဝမ်ရည်သည်လည်းလွမ်းရည်နည်းတူခက်ခဲသဖြင့်ကျွန်တော်အဖို့အလုတ်ပြန်ဝင်သည်နှင့်အရေးပေါ်လာခေါ်သောအလှရှင်များနှင့်အတူတဲတော်ဝမ်တွင်သို့ချက်ချင်းထလိုက်ရသည်ကိုထွန်းလှသည်စကိုင်းတောင်ဝါချက်ကြီးဝါနီးရှိဇီဝိတဒါနတန်ခါစေယုံမှအလှဒါနတစ်ခုရိုက်ကူးပေးရန်နေချင်းပြန်ခီးထွက်သွားသည်ကျွန်တော်နှင့်မောင်ကျော်မြင့်ခီးက၄ညအိမ်၅ရက်ကြာသည်မောင်ကျော်မြင့်သည်ဒုက္ကပါသို့ရောက်လာသည်မှမကြာသေးတော့လဲယခင်ကအပျော်တန်းတပ်ပုံစရာမို့သူ့အကူအညီကိုအတော်လေးရရှိသည်အချက်မြမပြည်ဓာတ်ပုံပြိုင်ပွဲမှာဒုတိယဆုနှစ်ဆုတတိယဆုတဆုရယူဘူးသူမှဓာတ်ပုံအမြင်ရှိသည်နေရာယူတတ်သည်အလင်းပေးတတ်သည်တဲတော်ဝန်တွင်မှအလှပွဲရိုက်ပြီးတော့မိထီလာကမင်္ဂလာဆောင်သို့ခီးဆက်ကြသည်မန္တလေးပြည်ရောက်တော့လည်းရိုက်ပြီးသမျှဗီဒီယိုခွင်များကိုစစ်ဆေးရသည်တီးဖြတ်ရသည်အတန်ထက်ရသည်တီလုံးဖြစ်ရသည်မှတ်တမ်းဆိုတော့လည်းအမှုပညာဆန်အောင်လုပ်ကြရသေးသည်အလုတ်ကလည်းရပြီဆိုရင်လက်မလဲအောင်ရတတ်သည်လာအပ်သမျှအလှမင်္ဂလာပွဲများမငင်းရက်သူတို့လှူနိုင်လို့ဒါကျွန်တော်တို့မှရရသည်မန်နေဂျာကိုအုံးမောင်ဒီကျွန်တော်တို့ရိုက်ကူးရေးသမားများ၏ပင်ပန်းစင်းရဲမှုကိုတည်တဲ့ဖြင့်တချို့ကိုလက်လွတ်လိုက်ခြင်းသည်ထို့တော့ကျွန်တော်နှင့်ကိုထွန်းလှကနိုင်အောင်ရိုက်မည်ကိုမျိုးညွန့်နှင့်ကိုအုံးမြင့်ကနိုင်အောင်တီးဖြတ်ကြမည်ဒါသမျှအလုတ်အလုံးလက်ခံပါဟုမှားထားရသည်ညိုဝါချန်စိတ်သာရောက်၍လူမရောက်နိုင်တိုးကဘာကထက်ကိုလေးပေါ်မှာအိပ်ပြီးလမ်းဘေးကထမင်းဆိုင်မှာပင်ဖြစ်တယ်လို့စားကြရသည်ထမင်းစားဖို့မေ့ပြီးလက်ဖက်ရည်နှစ်ခွက်သုံးခွက်နဲ့တနေ့ကုန်သွားသောနေ့များလည်းရှိသည်အလေကြအိမ်ပြန်ခြင်းမျိုးမဟုတ်တော့ပဲအိမ်တောင်တယ်များဖြစ်တော့ကိုထွန်းလှကိုမျိုးညွန့်နဲ့ကိုအုံးမြင့်တို့အိမ်ပြန်အိတ်စီပြီးကျွန်တော်နဲ့မောင်ကျော်မြင့်ကတိုးကဘာမှအလုတ်လုတ်ရင်တိုးတိုးဝှေ့ဝှေ့အိတ်ကြသည်မ
มาเดินดีโต๊ะกับบาดุในเย็นเช้าต้องเย็นเช้าลายอาบิสกับเจ้าจัดดีมาเดินลายเลี้ยงสาเสียดคู่คู่บาลาเด็ดเพียงโต๊ะกับบาพ่อทำยาดีไปสาเลมาเดินอมยอนีเด็ดจัดดีจะนอนเมงลาสาวนุลูรัวตัวยึดทับฟิลิโอย้ายนี่เลี้ยงเจ้าลามีเฉยไม่บินมาเดินเล่าเด็ดดีมาเดินอุชางบุญนี่สามลูกจะนอนอยู่สาดีมาเดินดีจะนอนยันดูมโหประตูยันดูมามหกเอาเลยมาเดินดีลูได้โอเคจัดดี เขาเอาเลนี่จะเปลี่ยนใจบางทีสั่นจัดดีแนะนำยังเช็คเข้ามาสิสุดท้ายเนี่ยเปลี่ยนดูเช็ดดีมาเดินนี่จะนอนดีจะมีเดี๋ยวบางมันมาเย็นจามยาพิบาสีหูเป็นจันจันจ้าจ้ายุโสบูดอนยามยาสีดีทุกจามาเดินขอเลียนตัวดีมาเดินคายเลียนเราดีมาเดินบอกเลียนท้าสีแต่จะนอนไม่จัดยากับผิวเส้นดีมันมาเช็ดเช็ดไปเรามาโมโหกุกกุกยงจีดีกุสูรุลูกจ้ากายนาจีบีมาเดินนอนได้บีอายาละเวฟิลิโอยายกูยินเนี่ยเป็นแต่บีปิญญาสว่างจูซานอ๋อ กูได้อุ้งเสียงเนี่ยจะนี่มาเปลี่ยวมาเกวี้ยมาเต้นลูกบีไหมกูเสียงเว้นเสียงเนี่ยกูโซ่เคว้ยเท้าบุ๋มก้าวเนี่ยสิ่งเนี่ยเปลี่ยวมาบุ๋นอ๋อเปลี่ยวย้อมเลยเกวี้ยกูโซ่บ่าวมีมาดูแต่สิ่งเนี่ยสิ่งนั้นไม่ได้เนี่ยบ้าและเอาแขนล่าซาล่าท่าซาเพราะว่าเป็นเนี่ยที่จะกูเป็นยังกูส่งเพียร์เช็คเป็นเลวยาต่อชีนี่ตัวจริงเลยยี่เว้นเส้นทางเนี่ยจะน้องมาสิ่งดีจะน้องมีเรื่องใจยังจีกูทนี่เป็นมีตัวมาเลยมาเต
ကလာများဖြစ်သည်မြဝရေမှာဖုတ်ထင်နေသောဒေါသအကျိတ်ခဲများပြပါစီကောင်းနေသောစိတ်များပြန်ဖြောင်းပါစီမိကမြဝလည်းတစောင်းတိုင်းနဲ့ပြန်ပေါ်မလာတော့ဘူးတန်းတန်းတတတာပြောသည်ရှမ်းကောက်ဆွဲဆိုင်ရန်သူ့ကိုအော်လိုက်လို့စိတ်ကောင်းနေရမေစကားချင်၍ပြောသည်ဒါဘူးလာစားရှိပြီဖြစ်တော့မမတင်သည့်အိမ်တို့နှစ်ခေါက်သုံးခေါက်ရောက်ပြီအတူနေသောအိမ်တော်တဲ့မကမမတင်ပါလေဘလို့လဲဟုမေးမြန်းလာသည် လူနေစိတ်စိတ်လန်းကျင်ကျင်နဲ့တို့ဝင်ထွက်နေသောမမတင်ကားကိုရက်ွက်ထဲမှလူများကမျက်လုံးတောက်ထောက်ကြည့်ကြသည်ထင်ကြီးအမျိုးမျိုးပေးကြသည်သတင်းစကားများသည့်ညိုဝနာသို့ရောက်ကောင်းရောက်မီစကားဤထုံစံတိုင်းချက်ကားမှုလည်းရှိကောင်းရှိမီကြကြခွဲခွာနေခြင်းသည်ကောင်းသောလက္ခဏာမဟုတ်တန်တရားအင်အားတို့မတိုးပွားစီရန်အတွက်ခရစ်မတ်ကျောင်းပိတ်ရက်တွင်အလုံများချထားခဲ့ပြီးညိုဝအိမ်သို့သွားသည်အိမ်ရှိတွင်မျက်ပေါက်န
ောက်ကိုင်းနဲ့အခင်းထဲမှထွက်လာတော့ညိုဝါနဲ့တဲတို့တွေ့သည်။ညိုဝါသည်နောက်ဆုံးမယောင်ပြုတ်ပြီးမှမျက်နှာတတိပြင်းလျှောက်လာသည်။အေးဆက်လေးလံသောညိုဝါ၏ဆက်ဆံရေးကြောင့်အယွန့်စိတ်များတိုးရှိုးလာသည်။ပေါ်လာသည်ရဲ့နော်။ညိုဝါထံမှအငေါ်တူးစကားသည်ယင်ကိုချမ်းမြေ့စေသည်။ဘာပဲပြောပြောညိုဝါစကားပြောရင်ရှင်းစရာရှိကရှင်းလို့ရသည်ကျေနပ်ပါသည်။စက်တီဘောထိုင်ပြီးပြုတ်ပြီးမှထိုင်မယ်နော်ညိုဝါ။တစိမ့်စကားပြောရလား။မဟုတ်ပါကွာလာစီချင်မမ်းမသိမလာစီချင်မမ်းမသိညိုဝါသည်ပြုံးရောင်ရောင်ပြုတ်ပြီးခေါင်းငိမ့်ပြသည်မျက်နှာချင်းဆိုင်ခုံမှဝင်ထိုင်သည်ဦးလေးတို့တတော်တို့မမြင်ပါလားလေးလယ်စာစားပြီးအိတ်နေကြတယ်မမဝင်ဝါတော့လင်မရောကလေးတွေခေါ်ပြီးသူ့ရောက်ခမအိမ်သွားကြတယ်ကိုညိုမောင်လည်းမမြင်ပါလားဘာလုပ်နေလဲမတ်ပုံတင်ရုံမှလှုပ်အားပေးနေတယ်ပြောတာပဲကိုညိုတစ်ကအိမ်ရှိမှမျက်ပေါက်နေတယ်နော်မောင်ကြောင့်ဝင်မလုပ်ဘူးလားဘယ်သွားနေလဲဗီဒီယိုသွားကြည့်တယ်နေပါအောင်ရှင်သူကဘယ်သူနဲ့တွေ့ကျင်လို့လာတာလဲအိမ်ရှိလူကုံလိုက်မင်းနေမှာလားဓာတ်ပုံမရိုက်တော့ပဲစုံတော့လောက်တော့မှာလားညိုဝါနဲ့တွေ့ဖို့လာတာမဟုတ်ရင်သွားတော့ဝတ္ထုဖက်ပြက်တယ်ညိုဝါဒီငေါက်ဆက်ဆက်ပြောပြီးထမီဟန်ပြုတ်သည်ကျွန်တော်ကအဲ့အားလေးသဘောကျပြီးတဟားဟားရင်နေသည်ညိုဝါဒီကြွလူလူကိုကိုပြန်ချသည်တင်မောက်ပြန်လျှော့သည်မျက်ဆောင်လဲထိုးပြုံးလဲပြုံးလျက်နှစ်ယောက်လုံးနေဟိုစင်ကားလိုတင်မြတ်မှုများပြန်လဲရရှိသွားပြီးဟုအလိုလိုသိလိုက်သည်ညိုဝါနဲ့တွေ့ဖို့လာတာပါကွာအလွမ်းပြေကြည့်ကျင်လို့ပြီးတော့တို့ပေါ်စိတ်ကောက်တော့မဲလို့မေးချင်လို့ဟွန်းကောက်တော့ပါဘူးဒီကပြည်နေရကြပေါ့သူလာမလားလို့မျှော်နေရမလာတော့အရန်ဝက်နဲ့ညိုဝါဤစကားအဖျားသည်တုံခါပြောက်ွယ်သည်အောက်နှခမ်းကိုဖိကိုက်ထားသည်မျက်တောင်ကိုဘုတ်ခတ်ဘုတ်ခတ်ပြုသည်ညိုဝါချမ်းခေါဆွဲဆိုင်မှာအော်မိတာတောင်းပန်ပါရဲကွာနောင်ဒီလိုမဖြစ်စေရပါဘူးညိုအိမ်ကိုလာသေးတယ်ညိုမရှိဘူးကလေးတွေစားပြပေးနေရဆိုလားမမဝင်ဝါနဲ့ပဲတွေ့ညိုဝါသူစီအရင်လာတာပါနော်နှစ်ခေါက်တောင်သူကဘသူတွေနဲ့ပဲသွားနေမှမသိဘူး။ပြီးတော့ညိုဝါစီတစ်ခေါက်ထဲလာပြီးပေါ်မလာတော့ဘူး။ဒီအဖြစ်သူလာအောင်မလားလို့စောင့်လိုက်ရ။အလုပ်တွေများနေလို့ပါညိုဝါရဲ့။ကြောင်နာရောက်တာတော့မဝင်ဖြစ်ဘူး။ဒီလိုပေါ့လေလာချင်းခီးနီးမလာချင်းခီးဝေးတဲ့။သူသွားချင်းတဲ့နေရာရောသွားချင်းတဲ့လူနဲ့တွဲသွားနေပြီဟွန်း။ညိုဝါကြားရနော်။မျက်စိနဲ့မမြင်သေးလို့ဒီတစ်ခါတွေ့ရင်တော့ကိုစိုးနဲ့ညိုဝါအပြက်ပဲတကယ်ပြောတာနော်။ဟာကွာညိုဝါလေဒုချစ်တာတယောက်တည်းပါ။အေးနော်ယောက်ျားစကားဆိုတာမြဲရတယ်ညိုဝါစကားကိုလည်းမှတ်ထားဟိုလူဒီလူနဲ့တွဲတာတွေ့ရင်အပြက်အပြက်
ไอ้ดอมาลูลาช่อมันเนี่ยไม่ยาวจะนอนดีโกโก้เสียงายวิญญาณละช่องลีดูแลกันดีวิญญาณแล้วไม่ยอมไปงงจีนี่ดีแต่ทุกทุกเพียงแค่ไหนมาไม่รู้สิเลยแต่ที่เบสการจะเปลี่ยนเราไปปูนี่เมียจานี่เมียช่างดีพอจะรู้ว่าเราได้สูบยงจานี่หรือเองเราเปลี่ยนมาเองไหนมูคู่มาปงมันได้เปลี่ยนเสร็จเลยอุบลเนี่ยยันนี่ได้วิญญาณลาจูแม่เนาะใครเราไปเจ้าชิดจะมาเป็นอาการสั่งนี่เหรอล่ะวิญญาณเขาเนี่ยดีเราเงี้ยเนี่ยเงี้ยป้าตัวดอเลยกูเส้นป้าช่างชี้สามนี่ยาบีฉันต้องจะไปวิดีโอสักการ์ยายกูยี่พ่อแม่เปลี่ยนยาวลาดเปลี่ยนตัวกับอะไรมาลุยช่วงเย็นช่วงเที่ยงสิดีฉันแต่งงานในสังเวงงานช่วงกูมันเลือดวายมาเล็บไปยายจ่าดีอยู่เลยฉันจะลีแลนบอกเรื่องฉันต้องตัวกับอะไรฉันต้องจะไปพ่อยวันขลุกใจทรัคขลุกใจเนียบเฉลยผู้ช่วยแม่แต่งเนี่ยมาเตียนดีเลยเหม็นตาเหม็นตาเหม็นเนี่ยเตี้ยวสามยาวเนียชาตาจินเอ็คแห่งจุ้ยมวยจิ้มเป็นมันน้ำเนียบีเตี้ยวสามช่วงกูผู้ช่วยแม่แต่งใจจุ้ยท้าอยู่ช่วงกูแม่เอียฮอดเดอร์เรียนท้าดีจากเรื่องที่ก่อพงแล้วบีเชื่อส่วนในเส้นทุกภาษีตัวมาม่าตีการเลี้ยงลาดีอันว่าอีใส่มาอีเต้าอย่างพอไล่เคสมาหุกคอเตเพียงไล่ตัวดีใส่ในยาตัวกามาม่าตีอ่ะช่วยเต้ามาลาบียาเต้ามาลาหุไม่ดีจันว่าอยู่ๆมันเปลี่ยวเว้ยยาจ้าเป็นมาตีเอพียาเต้ามาบ่ชนจะไล่ไม่ดีมาม่าตีอ่ะเปลี่ยวเนี่ยตามันยาเยาจ้ามาบุเนาะแต่ดีไม่ใช่เลยยาจ้าหุน่าดีทีสักเอาที่มาไปยัดเช่นเตเพียงเปลี่ยนเลยชีป้ามันในเบสไว้ทุกการเลี้ยงแรงคอดี7 app จะบูเนี่ยแองเกอร์จะบูมาดีมาเดินดีแต่ยี่เปอร์เซ็นต์จะมาสกับบูชอบไปดีแต่เลยมีนี่ไปองหูเปลี่ยวดีมาเดินจะเลยมีนี่ไปบีจันว่าจะเลยพวาดีมาเดินดีตู้สกับก็จะพวานพวาพวาไปมาถ้ามันใจบูก็สู้ต้าวนี่หาไปอู่เล่เล่เล่เปลี่ยนดีทีเราเลยจันว่าต้าวเลยสาวไปยาเปลี่ยนดีนักแค่นี้ส่วนไปวิชูอีอีนายาต่อสี่กันกูนักแค่มาพี่เลี้ยนเนี่ยโยวายยกหลาอายุมาปอลาดีโยวายตัดดีเบสการ์ยานาเรมาดีสี่สิบเชลาดีจะพยายามแต่ละเป็นเป้าหมายจริงของเขาเลยจิมมี่ดีใส่เนี่ยมันอยู่ว่าสิ่งละอยู่ว่าเนี่ยจะเอาตีดูสิ่งละยันเนี่ยตีมันจุยยามายังคงปมมันเปลี่ยนพิธีอยู่ว่าเนี่ยจุยตีนี่จะมามาเตียนเนี่ยจุยตีนี่ก็ปมปมยานี่ดีหูจะสามมีดีมันจะรีมีว่าจิมยาวล้นดีแล้วหนอนเนี่ยมามาเตียนคนไรมาไล่ไปนี่ตัวเส้นจริงยันตีเส้นมาตีมันช้าไล่ไปไปเส้นสามเนี่ยเลยมามาเตียนเปลี่ยนหน้าท้องสมองมามาเตียนยันหน้าพิชกันไอจีไล่ดีจะเอาจุยเดียวตีตัวไปละมามาเตียนมาขอมามาเปลี่ยวมาเลยจะน้องสู้ยังมีเพียงดีน้าท้องนี่ไปเลยมามาเตียนฮอดีมาชวนน้องน้าเปลี่ยวจะน้องในเยื่อกูกลายเปลี่ยดีที่เรามามาเตียนเลยจีนเนี่ยตัวแห่งเพียงสีดีสกางเปลี่ยวมือน้าท้องกูช่วยแม่เตียนงานวิดีโอย้ายใจไล่จีบีตู้เลยวิดีโอจะกางเราทั่วโลกเจนเน่เลยอะไรมามาเตียนอู้ซีบีเราไปบ้านเลยไปลากงกงเนี่ยเราอันนี้ได้กว่าอะไรเราแสดงกางกางในชาติสมาจุยมามาเตียนของเปลี่ยวบ้านเนาะตอนแรกเราคุชตัวสเปียใหญ่แต่กูเข้มงวดที่เป็นงามเองกล้องแม่ของฉันลืมงานจริงกูสู้ไม่พิเศษเนี่ยแต่ถ้าผู้ชายมือว่ากูเข้มงวดที่กูแรงแกมีสู้ยากหลายแต่ผมเสียไปกูสู้เต็มยาเป็นใหญ่ตัวไหนไม่รู้มามาเต็มเช่นเนี่ยแล้วก็เต็มตัวแล้วจะมาบ้าคู่เรียใหญ่กว่านี้มากูสู้ไล่จีทานอ๋อมามาเต็มกูเข้มงวดที่กูเจอท่าไหนไหมเป็นยาที่เส้นเช่นเนี่ยบอกว่าที่เส้นยืนจริงหูไม่อยู่บีโอเคจูซาบ้าไหมหูอามาคันไล่ดีแค่ชาแมนเดลีมีบอมาโมเชียลียาตลุยไอควินตัวยาวจีชูนายดีและด้วยยามจามินโดเลดาริดาอุคิมาอุทิเทมาวิดีโอจับบงบินยานยงจีอากุมุมยาวยาชิดีกำรานียาชาจาบงอายาวเซนด้วยยูบงเลนเบบงสแลยูเซนเนมาแดยูเซนชานาบงโนโกเซอุคิมาอุทิกาสเนจจาบยาตาบีดีเต็มยาบีดียาดงยาไกด้วยบินยากูอัปเดตกอยูนียาที่เป็นเอ็นโดเบมเปียนพิจโตบีจะนี่รินยาควินมาเปียนอุคิมาอุทิกาเราไม่ได้ไปมาช่วยเจียอยู่อาเต้ตามเจเน่ตามแต่แม่เองอุปนิสัยเราก็ยังช่วยแม่แมนดลีมาเอาส่งยาเยอะกว่าดีแค่เอาส่งไหมเมื่อตาเมื่อตาไม่เนี่ยตั้งเงินในเปลี่ยวไปซ่าช่วยเด็กแค่มาส่งไว้มาเมื่อกลิ้มไม่สวยสิขอแกเมื่อตาเมื่อตาไม่เนี่ยซ่ายาตายาแต่เช่นสวยมาเนาะต้องเลี้ยงขอแกกว่าขอบอกยังอุส่งแต่ที่ยาตุมาอยู่ว่าพี่ยมีแต่จะแผ่นตาเปลี่ยนบริเวณยาตัวเตี้ยวสามยาวเปลี่ยนเนี่ยยินจริงจ้าไปเลยนี้โจเตียวสามยานเนี่ยจูกูได้ป่าวเองกวนกบมวยลูลาเลยมีแล้วจะหนีดีปีดาวซูนี่จังไปเย็บต่อจางยูวานไล่มีสุการไล่ไหนดีทุกจังกูอ้อมมองอีสุบากะกูขนาดงานยูวานแทนตัวเปลี่ยวดียูวานก็เลยวันตาอายาเป็นเล็กแค่ดีแต่เงี้ยเช่นตรงเรียกกูทุกข้อแก่มีหูสุดดีโจกบ้าชีโดนเนเนชไนยาวลายเช่นสุบีเปลี่ยนแก่ดีเอ็งโดมูมาเปลี่ยนใช่ปะ
โอเคมาที่กันมันเลยหอดเดมาตาวผู้เชี่ยวชาญทุกเพียงแม้เอียดูตัวบีโอเคมาที่ก็ขอยาเปลี่ยนดีโชว์มามันเลยหอดเดตัวดีโอเคมาที่ดีนี่เสียมาตาวตัวเลยตาวยาเลยมูมาจีนนั่นทุกเพียงเสียมาตาวเข้ามาลองเอซีตัวเลยมูเลยมูลองสูบดูเพียงตัวเทียนลุดยาเมียลุดีโชว์จังจันวันนี้ตาวบีโอเคมาที่ก็เทียนนี่ดีบางแกงไปแค่นี้มาโอเคมาที่ก็ชอบหมอกขอยาดีแค่ยาดีที่จ้วยปุ๊กจะมาเต็มไปบีเปล่าแกดี เฉยไม่ชีรอบิโมโจกบาดูตัวยึดชักโคลีบมาเจนเจสวะเลี้ยงไอเสียดีมาจอมยันลานูมานูดีเอามาอากูเอเดรียวนี่เลยหูเปียดเป็นช่างจียาเนื้อวารุจุดีนายจีไลมาชนายทูแมนตีเด็กเพียงกระแมงกระเจนชาดีเนื้อวากะไอลาจีลาเนี่ยเลือดเดียวมีอะไรไม่ดีเขาเจอเลือดเดียวมีอะไรเนี่ยมาเอียร์เลยมีดูว่ามาไม่ที่ใครตัวสกามูลิงกาโชเซียนลิงยาไลดี ยูว่าก็ส่งยังผู้บังคับเพื่อนไอ้ยี่หม้อไอ้พี่น้าหนีเลยแม่จะมาอยู่ใส่หูเปล่าดิยูว่าเนี่ยจุดตั้งเงี้ยฉันต้องยาวป่าดิในยาวมันยูว่ารู้เขาเองเองมาซะซ้ำยันในนิรามยันยี่เอ็มอ่ะแต่ยาวมันยูว่ารู้จังว่าเสียมาเลยตัวก็มุมยันแม่จะมีนิดอะไรนั่นแม่ไม่ตีไปจวนมองเว้นตีเห็นจีนิดอะไรจะน้อมยันลงงูยูว่าก็ตีแต่เพียงไม่เสียไปดิตัวยูว่ารู้จังว่าเสียมาป่ะจังมาช่อจงบอกยามองผู้เลยตัวยูเสียโนวิดีโอรู้ว่าจะน่าป่าละ จังเสียมาหูมันเชียร์ลาเอาไงเว้ยชอบมองหลังตาอย่ามองผู้ดีอยู่ไว้ปกคนละดินเนี่ยช่วยไปชอบอยู่มันติดสักกูสักแก่เปลี่ยวดีตัวรู้สบายมีเอาจุกบาร์เรนเชียร์อยู่ต่อแค่ดีจะนอนยี่ชั่วเวลานี้เสียมาเป็นมาม่าเต็งอีกายาวลาดีเป็นตาเป็นตาไม่เนี่ยช้าไม่มาเปลี่ยวจะสู้รบปลาลาดีมาม่าเต็งอ่ะอยู่ว่าก็มีแต่เนี่ยเปลี่ยวเปลี่ยวเนื้อเสียดีอันนี้ตัวลายเว้ยยี่มาลุยลายมาลาลุยยาร์ก้าวหน้าบ่หูเสียงเปียดอมยันหน้าเพี้ย
သင်မြတ်စွာဤမောပြောဆိုနေတဲ့များသည့်နမက်ခင်မင်္ဂလာဒေးများဖြစ်ပါသည်ဥရှင်မန်တင်ဤကားရောက်လာတော့ဒါရိုက်တာဆက်အဖွဲ့နှင့်စားစရာများပါလာသည်ကိုစိန်ဝင်းကားကိုစောင့်ကြသည်ရောက်လာတော့ညဝါရုတငယ်ချင်းတစုနှင့်အခြားမိမပြုံများကိုကိုစိန်ဝင်းကားပေါ်တက်စီသည်ကိုစိန်ဝင်းမိသားစုလည်းပါသဖြင့်ပြည့်ကျက်သည်ဟိုကားလူလူဒီကားလူလူနှင့်ကားရွေးနေစဉ်မမတင်အောင်လှမ်းခေါ်သည်ကားရှိခန်းတွင်မင်းသားနှစ်ပေ၌ကိုက်ထန်စီသည်မင်းသမီးမှမူဆောက်ရှောက်များအပေါင်းအဖော်များမိတ်ကပ်ဆရာများဖြင့်နောက်တွင်စုထိုင်သည်ရွှေကျက်ရက်ရွာတွင်မင်းသားနှင့်မင်းသမီးနှစ်ဦးတဲတောင်ပြင်ပေါ်ပြေးတန်းမြစ်ထဲမှငှက်တမန်စီကံများရိုက်သည်နောက်ခံဒေဂီတာဖြင့်ချစ်သူနှစ်ဦးကြည်နူးနေဟန်ကိုအပင်ပန်းအစင်ရက်ခံ၍ရိုက်ရသည်ဒါရိုက်တာညွှန်ကြားချက်အတိုင်းရန်ကုန်မှကင်မရာမန်ကိုသိန်းထွန်းနှင့်အတူရေထဲကိုတဝက်မြုပ်အောင်ဆင်း၍ရိုက်ရသည်အခြားတမန်တစည်းပေါ်၌အသားရည်တွေနေလောင်ခံကရိုက်ရသည်ကင်မရာထမ်း၍သဲတောင်ပြင်ပေါ်အပြေးလိုက်ရိုက်သည်မင်းသားနှင့်မင်းသမီးချစ်ခန်းကြိုက်ခန်းဂျီနူးခန်းများလေလေကင်မရာမန်မတက်တာလေစင်နာရီခန့်တွင်ပြည့်ပြတ်သောကားသုံးစီးသည်တောင်တမန်အင်းသို့သွားကြသည်မဲဆယ်ပင်အောက်တွင်ပျော့ပွဲစားခန်းရိုက်သောကားညိုဝါတို့လည်းပါဝင်ရသည်ဝိုင်းဖွဲ့၍စုထိုင်ကြသောမမတင်ကဟမ်ညိုဝါတို့လည်းပါမလားရိုက်လို့ဖြစ်ပါမလားညိုဝါဤတငယ်ချင်းများကညိုဝါကိုဘလို့လဲဟုသောအမေဖြင့်ကြည်သည်မတိမတာအင်ဒရီပြတ်နေသောညိုဝါကိုမြင်သည်ညိုဝါမျက်နှာပေါ်တွင်ရှက်သွေးများညိုဝါပစက်ထဲတွင်အာဆေးများဆရာကအခေါ်ခိုင်းလို့ကျွန်တော်ခေါ်လာတာပါမမတင်ဒီလိုဆိုလဲကောင်းကောင်းမွန်မွန်ဝက်လာမှာပေါ့အခုတော့မမတင်အခုတော့ဆိုဒီစကားကညိုဝါကိုပြင်းထန်စွာရိုက်ပုတ်လိုက်တယ်လို့ပင်ခြံကြိုင်းမကြတော့သောညိုဝါရင်ခုန်တန်ကိုကြားနေရတယ်လို့ပင်ဟန်ဆောင်မှု၌အထုံမရသေးသောညိုဝါမျက်နှာသည်ပန်းသည့်တလုံးကိုကြည့်နေရသလိုပင်ညိုဝါသည်ကြားလောင်အိမ်ထဲရောက်နေသည့်လူလိုအထူးကြောက်ရွံ့မျက်နှာဖြင့်ငြိမ်ကုပ်နေသည့်အလုံးကညိုဝါဝိုင်းကြည့်နေကြသည်ညိုဝါဝက်လာသည်မှမဖွဲ့မရမဟုတ်နွမ်းရည်နေသည်မဟုတ်မထိုက်တန်သောဆင်ရင်ထုံးဖွဲ့မှုမဟုတ်ပဲမလိုက်ဖက်သောဆင်ရင်ထုံးဖွဲ့မှုသာဖြစ်သည်ညိုဝါသည်ကြောင်းဆရာမလေးပြပြရိုးရှင်းသည်ရင်ဖုံးအင်ဂျင်လက်ရှိချိတ်တမိန်အစဉ်လှလှစီရွှဲရွှဲလင်း၍ပြပြနေအောင်ဖိထားသောသဘင်ရှိကြောင်းအခြားသူများနှင့်ကွဲပြားသည်မင်းသားမင်းသမီးနှင့်အခြားမိမပြိုလေးများမှမူခေကာလအလျောက်သဘင်အမောက်တွေအကောက်တွေအင်ဂျီလက်ဖောင်းတွေဘေးကားတွေအတွန့်တွေအထက်တွေထမိန်တို့ကြက်ကြက်တွေခပတ်တွေလေဒီရှူးတွေချိတ်အိတ်တွေနှင့်ခွဲနေစဉ်ကမသိသာတော့လဲရရန်စုပေါင်းဝိုင်းထိုင်လိုက်မှညိုဝသည်တတိတခြားဖြစ်နေကြောင်းမြင်တွေ့ရသည်ဒါရိုက်တာဦးခင်မောင်ထေကအချိန်နာရီကြည့်ပြီးနောက်ရပါတယ်ရိုက်ကြည့်တာပေါ့ဟုလောဆော်၍ရရန်ပြင်ကြသည်လူငယ်တို့ဘာသာဘာဝရည်ကြမောကြတွန်းထိုးကြ
Apatia Sajani, Lulu Lele, the old song kind daddy. You why the ten he handy, a child of Yanni, the Tare Mepsit. You to my neighbor, Indian genity. ยายบีดีเนี่ยคุยกับน้าเปียนเจ็บปีเปียนจีดอนิววายอยู่ปมยาดีเจ้าดีเนี่ยเจ้าเองงานบีเยดีขายยันนี่ดีมามาถึงอาทิตย์นี้จะนิวยูโรดีช่วยขายยังก้าวเมย์หุบยาดีโอเคมาจีเลนิววานาตัวอีแต่ไม่ยี่ขนาดเท่าเนาะแต่เป็นเอามาใช้ไปตุ้มยาดีเราได้จีโอยายบีสมัยยายกุ้งเนี่ยเว้นอ่ะปะนิววายดีเอ็มแม่มายาวยันแล้วชาวดูรู้ท่าตัวดีขนาดนั้นสิแต่เป็นอาทิตย์ยายกุ้งก็จะไปทันดี จะนับข้อมูลในวิดีโอกล้องร้านนี่ลงเงินจ้างเวียนชินิดเพียงยูว่าจะไม่ตัวตาสยายตัวบ้าว่าลงเงินจะมาจูนี่ตัวลุงยานี่ยูว่ามาเตรียมเสบไปตัวบ้าจะลุ้นเลสวาตตีเดชานี่บ้าสิเลยอาการคนเนี่ยแมนดูเลยตัวยันนี่ลีน่าอีกคนไม่เปลี่ยนยาวดียูว่าดีตัวตั้งเงินจะมีงานให้จูเต้เต้เสบเปลี่ยนตัวดีจะน่าอุจิเลมจีโน่เลมเส ชาติจะอุยมีเงินยูว่าที่บ้ามาไม่เชื่อหูเชียร์ตัวเลยยูว่าก้าวหนีจากจันทร์ตีไล่ตีขณะเสกเกาเตตันยูว่าขณะพี่รวยตันยูว่าก้าวมาพิสิมยาไว้กูชาบิเลจีไล่ตีกันยูไว้สบายดีแล้วใช้ตัวเป็นยาวในชีวิตชุดอสเบลเลบีซีบีโมเมนต์ดากูช้าสกัดกูจะไม่มีเรื่องยาเย็นละขอดอกกาดีจูกบ้าเชนายาชินิดีโอเคมาที่กาเสกใจไม่พิจารณาเขมยาอย่างก็มาเป็นแผ่นจีบิวเป็นยูยามีจังพี่อวยยังก็เนี่ยไม่ได้ชิมยันเนี่ยอะไรมียามยามไม่นิดี เมื่อตอนนี้อภัยก็แม้เสียชาอสงอทุอเมียยะท้าเพียงยังคงตัวเปลี่ยนมีเมื่อเราโน้เสบเมื่อตอนนี้เราบูดาตัวไล่ปูจ่าดีอย่างนี้งานนายควรยะท้าช่วยมาที่สุดจะเวียนลาจ่าดีก็เสงวยงานโน้เสียงยาสาสาวไปก็ช่วยนั่นจอสาต้าใส่หน่วยจุ้ยมีหุบยอดดีเราจะอเมียจ่าเรามาเต็มใจเอาเทมมาเต็มหุบยันด้วยไล่ดีอุ้ยช่วยเมื่อตอนนี้ตัวเล็กตัวเสียชิดเพียงเปียเสียหุบขึ้นดาวดีมาเต็มตัวกาโต้ก็เสงวยอาเปย์เก็บดีอุ้ยช่วยเมื่อตอนนี้เนี
ရမလို့တော့ချင်း ချစ်တော်စပယ်ကြီးအောင်မြင်စွာပြီးဆုံးမှုအချိန်မဲ့ပွဲဖြစ်ခြင်း ကျွန်တော်နဘေးဝင်ထိုင်သောကိုအိုမောင်ကခွက်ထဲရော့တိုင်းထက်ထက်ဖြစ်နေခြင်းကြောင့်အတော်တောက်ဖြစ်သွားသည် ကိုစိန်ဝင်းကမမတင်ကားဖြင့်အိမ်တိုင်းရာရောက်လိုက်ပို့သည်အိမ်ထဲဝင်သည်နှင့်အမကစီးချိုပြောသည် မင်းကိုတိတ်တိတ်လာခေါ်တာနှစ်ခေါက်ရှိပြီးရောက်တာနဲ့အိမ်ကိုလိုက်ခဲ့ပါတဲ့မင်းမလာမချင်းစောင့်နေမယ်လို့မှာသွားတယ် ဘာကိစ္စလဲလဲမမမသိဘူးကွအရေးတော့အတော်ကြီးပုံပဲအတွေ့ရကြက်စွာဖြင့်ခေါင်းကုပ်မိသည် မူးရစ်ထုံထိုင်းခြင်းများအနှဲငယ်ဆုပ်ဆိုင်းသည် အိမ်ထဲမှာစပိန်ထုတ်၍ကတော်ကမျောနင်းသည် တိတ်တိတ်တို့လမ်းတွင်လက်စစ်မီးအားကျနေသည့်အိမ်တိုင်းမှာအလင်းရောင်ဖြော့တော့သည် တိတ်တိတ်အိမ်ထဲဝင်သောခရမ်းချင်းသီးလောက်သာရဲသော60ဝက်မီးသီးကြောင့်ရုတ်တရက်ဘာမှမမြင်ရ ရှိုက်တန်တဲ့ကြသောချက်တိမွေးညင်းများခုန်ထလာသည် တိတ်တိတ်တို့အိမ်ကဘသူများသေးပါလဲ အတန်ကြားသည့်ပဲလှဲ့မကြည့်ဝန် ခန်းထောင်မှာဆက်လိတ်မီးတရေရဲကိုကြည့်သည် တိတ်တိတ်အတော်ဆက်လိတ်ဖွာနေသည်ကိုတွေ့သည် ဒါဖြင့်သူလည်းမသေးသေး ထိုတော်ကြီးနေ့တွင်တိတ်တိတ်ယောက်ျားသည်ကလေးထမင်းခွန်နေသည် အင်းသူလည်းမသေးသေး စိုးရင်ရောက်လာပြီညိုပါ တိတ်တိတ်အတန်ကြားမှာရှိုက်တန်လာရဘက်သို့လှဲ့ကြည့်မိသည် အလိုလေးလေးကျွန်တော်ပါစပ်အဟောင်းသား ကျွန်တော်မျက်လုံးအပြူးသား ဒီလိုတွေ့ရမြင်ရကြားရမြင်ဘူးမထင်မိဘူး ညိုဝါပါလား တိမ့်သိမ့်ဤပခုံးဆုံးပေါ်မျက်မှောက်ညနာမှောက်၍ညိုဝါရှိုက်ငိုနေသည် နင်တို့နေ့ရောက်ဘာဖြစ်တာလဲညိုဝါဘာမှမေးလို့မရဘူးငါ့စီရောက်ကြတဲ့ငူနေရပဲနင့်ကိုခေါ်ပေးပါဆိုလို့နင့်အမအောင်မှာခဲ့တယ် တိမ့်သိမ့်ဒီညိုဝါတက်ကိုဆုပ်ကိုင်းနဲ့အတန်နှိမ်ပြောသည် တိမ့်သိမ့်တော်သည်ချောင်းဟန်းတလို့တတွေးထွေးတလို့နဲ့အိမ်ပြန်ထွက်သွားသည် ထိုသူသည်ဒန်ကြိုင်းဆွဲ၍ခက်ကုတ်ကုတ်ထွက်သွားသည်ကလေးခေါ်သွားလေဟုတိမ့်သိမ့်ကအော်ငေါသည်ဖြင့်အိမ်တကားဝရောက်မှပြန်လှည့်ပြီးကလေးကိုခေါ်သည် ဆိုဝင်ရဲ့နေ့စရာအရက်နဲ့ညထောင်းထောင်းထနေရပဲနေအရင်ကမတောက်တတ်ပါဘူး ခုမှဘလို့ဖြစ်ကြတာလဲ ငါးယောက်ကြတာဆိုရင်စပင်မွေးဆွဲဆွဲဆောင်နေပြောစမ်းမအောင်တယောက်ကငိုလို့တယောက်ကမူးလို့ငါတော့ယူကျင်နေ ညိုဝါသည်တိမ့်သိမ့်ပခုံးစွန်းမှခေါင်းထောင်းထသည် ချက်တက်မှနေဝင်းပြောင်ဆူးရှာတော်မျက်လုံးဖြင့်ကြည့်သည် တင်းတင်းဆေးထားသောသွားကြမစကားအဆိုင်ခဲများတွန်ထုတ်သည် ငါ့ကိုဝိုင်းဝန်းလောက်ကြံကြတာလေလူဘုံအလဲပင့်ဖိတ်ပြီးအဆက်ခွဲကြတာညိုဝါအဲ့လိုတော့မဟုတ်ဘူးဘာမဟုတ်ရမှာလဲရှင်နဲ့ရှင်မမတဲ့နဲ့တစ်ချိန်တည်းတညံနေပဲကြောချာမှဓမြမသိရဆိုတာဒါမျိုးပေါ့ဒါရိုက်တာကခေါ်ပါဆိုလို့ခေါ်တာပါညိုရဲမမတဲ့မသိပါဘူးအဲ့ဒါကြောင့်ပြောမဆိုမှဖြစ်သွားတာပါမမတဲ့စာကိုတောင်းမှန်ပါတယ်အော်ရှင်တို့ကတယောက်တောင်ဝင်တယောက်ယူတဲ့အဆင့်ကြီးရောက်
တော့တင်းတင်းရဲ့အဲ့ဒီမိမအငါ့ကိုလေနှစ်ပြားမတန်အောင်ပြောလိုက်တာငါရုပ်မျိုးနဲ့ဗီဒီယိုဝင်ရိုက်တယ်ပေါ့
အဝတ်စားတိတ်တိတ်နုံနုံနဲ့လာရပေါ့လူကြားထဲမှာအေးငါ့ကိုငါ့ကိုနှင်ထုတ်တယ်ငါရှက်လိုက်တာညိုဝါဒီတိတ်တိတ်ကိုဖက်ပြီးရှာကြည့်တငင်ငိုသည်တိတ်တိတ်အကြည့်ဆူဆူတွင်မုံတိယွန်ရှာမှုများရောဆွက်သည်ကောင်းကလက်ကရကမူးရှူတို့ပြောမိသည်မဟုတ်ပါဘူးတင်းတင်းရဲ့အတိလောက်ထိမဟုတ်ရပါဘူးတကယ်ပါငါမညာပါဘူးမညာပါဘူးညိုဝါသည်ပွေဖက်ထားသောတင်းတင်းကိုတွန်းထုတ်သည်မျက်ရည်များကိုကြမ်းတမ်းစွာတုတ်သည်လက်ညိုးငေါငေါထိုး၍ရှင့်မိမမညာရင်ကျမညာရယ်ပေါ့ဟုတ်လားအော်ကိုစိုးဝင်းရဲ့ကြောချမှဓမြမသိကဟောဒီကအာမညိုဝါပါရိုက်မဲ့အကြောင်းရအောင်ရှင်သိတယ်မဟုတ်လားဘယ်နေရာမှာဘာရရမယ်ဆိုရှင်သိမှာပေါ့ကျမကဘလို့ဝက်ခက်လို့မှာပါတော့လားညိုဝါတို့ကဟော့ရှော့တွေဝက်ပြလိုက်မယ်ပြန်လန်နေအောင်မျက်နှာယူပြလိုက်မယ်ခုတော့ရှင်တို့နှစ်ယောက်ကအချိတ်ဆက်လုပ်ပြီးကျမကိုဝိုင်းနေတယ်ဘယ်နဲ့လောက်တိုးဆောင်မလဲကျမဗီဒီယိုရိုက်ခန့်ခြင်းလို့ထိုင်နေတယ်မထင်နဲ့ရှက်လို့ထိုင်နေတာထွက်သွားရိုက်မှဆိုလို့ထိုင်နေတာတငယ်ချင်းတွေမျက်နှာထောက်ထားပြီးထိုင်နေတာညိုဝါရောဗီဒီယိုမယူဘူးရှင်ခေါ်လို့လိုက်လာတာတငယ်ချင်းတွေရှေ့မှာဘယ်လောက်ရှက်စရာကောင်းလဲရှင်မိန်းမရှင်မလက်နဲ့ချအရှုံးပေးပြီးမျက်ရည်ကျမပြချင်လို့ကျမတင်းထားတာခုမတိမ့်တိမ့်ငယ်ငါလေးငါတိတ်ချင်းနဲ့ညိုဝါသည်စပွဲပေါ်မျက်နှာမှောက်၍တိမ့်တိမ့်ဆိုင်ငိုသည်မူးရည်ရည်ဝေမှုများလည်းကုန်စင်သလားဖြစ်သွားပြီညိုဝါကိုအဆက်တကွဲအကျိုးနဲ့ဖြစ်အောင်မလုပ်ခဲ့ရုံအမှန်ပဲမမတဲ့နဲ့ကြိုတင်စီစဉ်ခဲ့ခြင်းလည်းမရှိဒါရီကိုညိုဝါနားလည်အောင်မိတို့ပြောရမည်နီတိမ့်တိမ့်တို့အထင်မမအောင်မိတို့ရှင်းရမည်နီစကားပြောမည်ပြူစင်တိမ့်တိမ့်ကမပြောရင်လက်ကပြသည်ပြန်ရင်လက်ကရလက်ရပြသည်နေအမြင်တုံခါနေသောညိုဝါကြောပြင်ကိုကြည့်ရင်အမြင်နေဝေဝါလာသည်ညိုဟုခေါ်လိုက်တိုင်းမကြားချင်ဘူးတွားတွားဟုပြန်ဩသည်တိမ့်တိမ့်ကလည်းနင်းပြန်မာတော့ငါရှစ်ခိုးပါတယ်ဟုစွတ်တွန်းလှော့သည်ဖြင့်နောက်ကြည့်နှလုံးဖြင့်ပြန်ထွက်ခဲ့ရသည်အိမ်မက်ပဲဖြစ်ပါစေတော့အိမ်မက်ဖြစ်ပါစေအိမ်မက်မဟုတ်ဘူးအဲ့လိုလည်းမရဘူးတခါတရံတွင်မထင်မှတ်သောကိစ္စအသေးဖွဲမှသည်ပြဿနာကြီးကြီးမားမားဖြစ်စေသည်မိမိမပြူမိသောအပြစ်သည်လည်းမိမိအပေါ်လုံးလုံးလျားလျားကျရောက်တတ်၏တရင်စကားသည်အစိတ်တန်းငွေ့လိုပြန့်နှံ့သည်မျိုးဝစကားသည်သာအောင်မြင်မှုရရှိသည်စာနာတနာမှုမွတ်တိတ်နေသောနှလုံးတဲဖို့များသည်မျိုးဝမျက်ရည်ကိုသာအမြိုက်အယတာအဖြစ်လက်ခံသည်ထိုကြောင့်ညိုဝါနှင့်ပတ်သက်သမျှလူများကိုလိုက်လံရှင်းပြမိသည်မိသူမှကျွန်တော်စကားကိုလက်မခံအားနည်းသူအဖိနှိတ်ခံရသူညိုဝါဘက်မှသာယက်တီကြသည်ယက်တီကြပါယက်တီသင့်ပါသည်တိုးတော့ကျွန်တော်ဘက်ကိုလည်းစာနာစိတ်ဖြင့်ကြည့်ကြပါအောင်ဗျာကျွန်တော်ဘက်မှမိသူမှမရှိစိတ်ညစ်ရပါလားအခမ်းအောင်းနေမိသည်စိတ်တည်ငြိမ်အေးချမ်းမှုရရှိရင်ဘာလုပ်ရမည်နည်းဝိကျွေးထင်ပါရဲ့အမေပတိယူပြီးစိတ်ကြည့်သည်တို့တော့ချုပ်ထိန်မရအောင်ပြန့်လွင့်လွန်သောစိတ်ကြောင့်ဘုရားကုံတော်ကိုးပါးနှင့်ပတိတရားရှိလုံးသည်မကိုက်ညီပဲပိုသည့်ခါပိုလိုသည့်ခါလိုအိမ်မှာမျက်နှာမရအရက်ထဲမှာလည်းမျက်နှာမရညိုဝါအတွေ့ချင်းလို့ကျောင်းသူသွားတော့လဲဆရာမအားလုံးကကျွန်တော်ကိုစန့်ကျင်ထားသည်တင်းတင်းရဲ့ညိုဝါခေါ်ပြီးပါဦးမျက်နှာအောက်ချ၍တောင်းပန်တိုးရှိုးတော့လဲယောက်ျားဆွေငါယောက်ျားအစာယုံနာမဟုတ်ဘူးခါသည်ပြင်းထန်စွာပြောသည်ညိုဝါအမမမဝင့်ဝါကငါတို့အိမ်ကိုမင်းလာစရာလုံးဝမလိုတော့ဘူးဟုယတိပြက်ပြောလေတော့တလောကလုံးအမြင်မှကျွန်တော်လူဆိုးပေါ့အခန်းရှိမမတင်းသည်ရုပ်မြင့်တန်ကြားဆက်အွေအမျိုးမျိုးကြားတွင်ခောက်တုတ်ခောက်ပြန်လျှောက်သည်ဗီဒီယိုဇလန်းခွေဖွင့်ကြည့်လက်စာရုပ်မြင့်တန်ကြားဖန်သားပြင်တွင်အယုတ်များလှုပ်ရှားနေသည်အတန်ကိုနှိမ့်ချထားသည်ပြင်ဘာတမ်းမှထွက်ပေါ်မလားထိုင်ကြည့်မိသူလည်းမရှိမမတင်သည်မျက်မှန်ချွတ်၍ဆင်တစ်ခုပေါ်တင်သည်ပန်ကာရှိသူသွားသည်ခလုတ်ကိုအဆုံးထိမြင့်သည်တဟူးဟူးထွက်နေသောပန်ကာလေးကိုမျက်နှာအပ်၍ခံယူသည်ဆံမြင်စများသည်ငွေပပင်းပမာရိမ့်နှွဲ့လျက်ရှိသည်ကိုဆိုးနှင့်ညိုဝါချားမှမမတင်ကမိမချမ်းကြီးပေါ့ဟုတ်လားကျွန်တော်ကအဲ့ဒါလိုပြောတာမဟုတ်ပါဘူးသူတို့အထင်မှားနေတာပါထားပါတော့ကိုဆိုးရဲ့မမတင်ကုသိုလ်ပေါ့ညိုဝါပေါ်မှာစိတ်ယုတ်စိတ်မှမထားခဲ့ဘူးဆိုတာကိုစိုးယုံကြည်ပါညိုဝါလိုက်လာတာဟာဇက်လန်ထဲမှာပါဝင်တရုတ်ဆောင်ဖို့မှမမတင်မသိဘူးကိုခင်မောင်တေးကမမတင်ကိုချုပ်တင်ပြောမထားဘူးပျော်ပွဲစားခန်းအတွက်တရုတ်ဆောင်မျိုးသမီးကလေးတွေခေါ်ဖို့ကိုစိုးနဲ့ကိုစိန်ဝင်းနှစ်ယောက်ပဲပြောခဲ့တယ်လို့နောက်မှသိရတယ်အေးလေးမမတင်ကိုပြောစရာလည်းမလိုပါဘူးမမတင်ကထုတ်လို့သူမဟုတ်ပိုင်ရှင်မဟုတ်စာရေးဆရာမဟုတ်ကိုစိတ်ကိုစားပြီးကူညီနေတာပဲစွန့်ခံရင်ငှက်တဲ့မိပေါ့ကွယ်မမတင်သည်ပန်ကာခလုတ်ကိုပိတ်လိုက်ပြန်သည်ကျင်ကလထိုင်တလုံးဆွဲယူထိုင်သည်စပွဲအန်ဆွဲထဲမှာစစ်ကရက်ဘူးထုတ်ယူသည်ကျွန်တော်အညိမခိုင်းမဲ့သူ့ဘာသာညိသည်စစ်ကရက်ဘူးကိုကျွန်တော်ဘက်တွန်းပေးသည်တောက်ချင်စိမ်မရှိသဖြင့်ခေါင်းရမ်းလိုက်သည်မမတင်သည်စစ်ကရက်ကိုဖွာပြီးမှုတ်ထုတ်နေသည်ရှူချရန်မတွေ့ရခဏပဲဖွာပြီးပြခန့်ကွက်ထဲထိုးချသည်ထသွားပြီးစင်မော်တင်ထားခဲ့သောမျက်မှန်ကိုယူ၍တက်သည်ညိုဝါလိုက်လာတာကိုကိုစိုးခေါ်လို့မင်းသားမင်းသမီးတွေကြည့်ချင်လို့ဗီဒီယိုရိုက်တာမြင်ဘူးချင်လို့ဒီလောက်ပဲထင်တာပေါ့ဟိုရောက်မှဝင်ရမယ်ဆိုတော့မမတင်အံ့ဩတယ်လေ
牛娃叫啥嘛？好啦，卢伯娃看爷爷，为啥看悠悠？得有啥没看？喵喵叫叫了哇嘛？啥个那个老家呀嘛？今天妈妈在那表嘞，得差点给表妈呗。明年奶奶妈妈在那表米了，妈妈在那书包里。牛娃，你那是真罗表给俺没把握？妈妈在那西瓜一他妈说了，西瓜也免洗的。都这样才讲，看那看那变呀呀，成功没？没他没没呀，得看呀变变家嘛。爷爷特别没被奶奶哦，成功没看奶奶。比如围攻那块，看那看那变呀呀了，没大没的米嘞，牛年看呀没块，他这样出开哪？妈妈得妈的啦，我说表什么？妈的啦，哎，妈哈，妈妈奥特哪呗？围着那后家子那五高的内罗米呀，卡罗米呀，煎饼我打蔬菜鸡内米的。妈妈点的 video 表现是亚都多阿比，卡罗贝来的 ，cigarette 类抽比迷你边的 ，cigarette 内迷你的这种内没吃，单位没吃过，人家拍片天改嘛亚的。西瓜也收到阿们这边，卢木也收到阿姐，那妈妈点妈讲妈咪。这边没啥亚是哪怕是都以为表给咱们好了，隆隆么马步，这个啥子妈妈点里边等呢？牛娃来比身边没奶，妈妈点心里如果说那牛娃家嘛，什么别有说那妈妈点想别把没？出这片果树谁抢他时间呢？果树因为妈妈点用烂柴呢，果树只要做个包，慢慢么拉步的，烂柴柴片里的，好的啦。老果人慢慢多把果树耶，果树因为是要比伢里养昂树吧。果树在龙岩这块土壤被买了，妈妈点标不连毛啦。果树不挖大呀，前面一波几波啊，就在铺妈妈点楼被买，啊，边路只要你能楼被买没？妈妈点等的树林比较贵多的，啊，在边边修等果树嘛，就怕爸妈们家呀。妈妈点了家嘛 ，secret 边上里的皮皮是拉的，在边家人边上来追加的 ，secret 米糕味的，全都沾满刷糖着的，零零落那一。庙里一一被要断的泥，布浪边边断些庙的，一一只果木得裂稀巴的，马是拉的，一不来庙果靠有正断拉的。那个一的片的叶子跟我差到了，哭了转马拉越布的。半个铺门喏，妈妈电话捆半月，能把东克了果单内来的。新红片走出拉到里果先把铺看有的，一把石头捏着马肉。七到牛娃，你说马斯拉三十页。如今对宋当辈内部转牛娃下个话嘞，将我来么家么家拉嘞，哎妈么对将妈么对呢培养你啊嘞牛娃。周转这片牛娃边边几转上风么内边呢，周牛娃么对进屋说牛娃面内呢面关系么拉肉包，三年当辈进屋来看把牛。毕竟他们家给上阿龙啊没一月白皮呀吧，咱们牛娃哦周拉可米六皮呀嘞，他将别的拿啥周将不？都别标吧，都谁搞吧？咱们蒙面人都没标完呢哈，都去咱牛吊这把路开嘛标不下谁？清明刷片，收尾。人们抽比三五片拍的，然后三月这月嘛抽在古月的，三月三五三月那一节切的，牛娃一来三年的少，将来三年的少的谁扛个的？三季没有背的，一样不来差来的，一标不就啥样的？嗯嗯，搞多吧，第二遍你也加不？都拉么拉拢苗呢？也么拉着一千万呢？牛娃谁么搞着无数吧啦？都咬苗呢嘞没？哎喏，要加斯卡算咩呀嘞？牛娃斯卡来么着？我路地路呢追来追，别别，挨着嘛路拉敲门呢么要？牛娃谁记得？记得卡着着呢？谁搞皮吧么啦？咬这个别吃大皮啦！今朝注意的，问个爸人来燃烧你的，白天开皮边拉到正马单面的，今朝一千个酸肉你的。看那看那白娘等少爷龙的片子喏，哎呀，看伊面拿来新鲜一片熊爪来的。牛娃他娘拿拿嘛，隔片大大的微微蛋糕装抽的。清淡，清淡，啊，清不好的给别清的高，清汤来要你的。哎，没呀，木马皮穿拉到多大的，干速度清包都隆隆亮亮炸耀的。以前的高家看那姑妈对面阿龙么公看难到嘞。啥子没有喷的，清汤来要你到清我来下的。哎，没标度，赚钱的高低来研读的长年人面的。看过，吃到是白的，身上快标在牙背后，个身为牙标的。昨天上马叫伢拆布三年生面，我昨天背布，后面马皮偏起布，布沙子面也铺三十多面面，拉刷的龙眼面，三月人员工都个身为大牙面。个身为我临时都来布的，你阿妈妈顶来要拉的，临时出大刀，妈妈顶啊！姑苏把恁拉来，
Kau sengwe ayang kane mau la. Apa mama mama tinggal ni lagi no? Selain itu kuya thare tu cia. Yowai itu lewe mama kaya bina bayi mama tinggal ada naik so sangkuan ni kedole. Lokai sana sesen ni timu hokai husga bian lagi. Mama tinggal tapi tuan suhu kaga si ma cut tuan di. Kau sengwe seni ko. Jono mama itu mama tinggal bian lagi mehu wajah si dia. Ti bi biar jabi mama mama tinggal bi lagi. Mama tinggal kare mewen di bayar sauni di. ข้าเรียนไม่เป็นไม่ใช่แม่ที่จีรังดามาม่าเต็มยันหน้าจ้าเสียมาใช่มาพี่สาวที่จังด่างเงยตะเพื่อเขางงตัวดีการจะก้าวพ้นอยู่ตาลิวันทันดีมาม่าเต็มดีก้าวมีเดียเป็นมาม่าแม่มีเดียจะคนทันเป็นตัวอู้เลยดีเสียมยังยงเสียงสาวเลสซาเต็มเช่นมันจะคุยด้วยดีการเรียนยังก็มันจะเรียนใจดาวสู้ๆตัวปงแม่เสียงพิมพ์ดี สิ่งมันต้องสบายกินจิมาพัฒนาตัวแต่เช่นลักษณะลีโรดีสบายเนี่ยจะเต็งเต็งกูการ์ดูสังตุนลาดีโอ้เว้ยเว้ยสิยูไม่ไม่เช่นกงเป็นยันดีสบายกินเป็นเจเจกูพังไปปีท่าดีการเงินดีจีเซนแต่เช่นมุมสีไม่ปุ๊บปุ๊บจริงใจจะเป็นยันที่เลียสิดีผู้ป่วยอายุนี้ต้องไปดับเป็นโน้ตด้วยแต่เช่นลักษณะมูปีรอมีเช่นมาเย่จูเดจีจ่ายเวชานี้ต้องมูจริงดีลักษณะผู้หลังห้องเฮมจู โมจูโมจัมยากุเลตบาร์เรตเลาบงยาดีจะคนได้เจ้าลองที่ใจกาดีเอพีเมย์จูนี่เอ็งชิรุเนี่ยจะเจ้าลาดีแมนจะลีดีกาหน้าจวนเวยเวยเวยเจนยดีกาเมาหนีตัวมาม่าติงอุลเลจิตัวมาม่าติงดีกาเมลเลเบมยังลงทางแกจิตีจงยิสกาสุดีมาม่าติงเนี่ยลายาลุเซนยินดีลากุสุ มันยิบบาบูฟูเปลี่ยนใจไปจมอยู่ยิบบาร์เรเปลี่ยนใจไปจมอยู่ยองเงี้ยลินน่าเสียเหมือนนักข่าวปนในไลดีมาเดนี่เอเดนช่วยอังจีดีก้าวแลนด์ไปดูทัวร์ยาไลดีแต่เป็นยังไม่ใช่ตัวเล่มอุ่งเต็มเช่นนี้มาปูมาเดนี่กูอัลตูช่วยกูโบกูจอมมีบอเจนชาดีเป็นเล่มไม่ใช่เด็กสิเนช่าจะโน้เป็นเล่มเพียงวิสกรีบายมาเดนมินิเบซมา ไอ้แกจะมาสิกระบุโชคดีจีไรจอดเลยไปจันดีมีหนีบินแล้วไปไรดีกูสู้ไม่ได้บุล่ะมาม่าเต็นตาบ้าจะเลยไปจันเนี่ยมาม่าเต็นเลยใจลูกเต่าเนี่ยมาบุกเว้ยสิกระเต่าไอ้หมอเลยยันยามาทำจะอาสูรับไปเส้นเนี่ยจะขาดเราพอเท่าลูกเก่านะมาม่าเต็นดีจะพอเนี่ยพอพอบินเอาเปลี่ยนไปดีมาม่าเต็นตาบ้าหูเปลี่ยนตอนเล่นเล็กขาดไปดีนักแค่นี้สวยเช่นนี้ตอนสิกระดีจะนอนนักแค่บ่อยาวลาดี ยูว่าสิ่งละใช่ไหมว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 ะใช่
kau mi bapa masih sama tak pengura, betul cakap lu mami ya. Mama dengi segera bayu hubian jauh di, lepasan dah dah mama dengi lecara segera ni bayai di. Mama dengi selain ya cara itu betul si tua juga mana, jauh beli, bapa tua siam lu rau selain kau tu, bapa mama dengi, kau tu selain. Kau ni dia aku ama ayu emu tapi dia kata ah kene, cakap okay na, tapi bawa jalan bagai. Eri kau ni malah cedu si dek, tu cedu ada wen jobi kau ni usah kau ni dek. Ama jika selain mami macam ini pun ni dek, dah cak ama jika nak sok bela dek dek, tiada makam mami ni usah kau bela dek. Priya sensi am lu dah jadi uskah huti di, tu dah bahagu si yu di uskah suli dani. Mama dengi cila mian lai mami robi. Mama dengi aja nak bukong gua lepian juga, ini usah kau bela di. Mabi deh u na tau. มาจีสิเนี่ยตัวเย่ช่วยเมียเธอไม่อยากเสียมิชายาบุเด้เราเงี้ยเงี้ยเสียสันยอมมาจากคณะจุฬาไปแต่วันจงนี้เด้เด้จะเจ๊เจ๊ยังพิจารณาคณะสิ่งเก่าสุดเว้ยแต่จะบอกว่าเสียสิอาก้าไอ้ที่มาจีกูตีเบียมาละสกายจังปูลายามาละเส้นซาเร่เด้น้าสาวน่าจะใช้ยาจานในปีสามไรเด้เด้จีดอมมาช่วยเมียเธอไม่เลี้ยช่วยเมียตาลิวเสียชาเลยใช้ยาอยู่ไหนจอดเด้เด้เพื่อช่วยสานยาจานในบอกเว้ยปีเจียนเซียนไทยเนี่ยมามาเต็มเป็นเลยไทยดี มาม่าเต็งเองดังพิวรามันลบพิวราล่ะเขาเด็กกูสู้อาลงกลางบัวมาม่าเต็งเองดังพิวไหมประตูนี่เลยก็ช่วยแม่เต็ง
ฮะพี่อ่ะมามาเต็มมาใจเย็นกายสิบวันลงเงินจีไปใส่ในบีเบียพี่อ่ะที่มุกสูบอยู่ไปลุกอยู่บ้านเลยตัวมามาเต็มชิลล์ละคุ้มใจมาชิดอะไรมั่งอะไรไม่เหมือนเนี่ยกูสูมามาเต็มอ่ะพี่บ้ามาเลยมั่งดูมามาเต็มบัวกูสูเปลี่ยนจีมีเอล่ะสานาใจเอล่ะมามาเต็มอ่ะไม่มาตัดแม่บัวกูไปลุกยงกันกี่อะไรสุรายอดีเอล่ะเช่นบีบ้ามาก้ามาบีพี่ยุติยาส่งเนาะมามาเต็มอ่ะกูเรียนจังดูบ่มามาเต็มอ่ะจีจงก็มีบ้าเอามามาเนี่ยมาเลย
นี่สิตัวเอพี่โอจ้าบีงูนี่ลูกมะม่าเต็นเลยซาเต็นยาละเส้นไม่เผาหนอมะม่าเต็นจ้างถั่วไล่ดิปัญญาไม่ชาတော့ပဲစီးပွားရှာမယ်ဆိုပြီးအဖေလက်ဖက်ပွဲယုံလေးကိုမမတင်ဥဆောင်ခဲ့ရတာပေါ့မောင်နေညီမတွေအားလုံးပညာစုံနေတိကျင်ရာစုံနေတိမမတင်မဲ့ရှာဖွေကျွေးမိခဲ့တယ်ဟောအိမ်တောင်ကြာပြီးကိုအိုကိုအိမ်နဲ့ဖြစ်ကြတော့မမတင်ဘယ်သူမှအကောင်းမပြောကြဘူးအဖေအမွေမမတင်လက်ဝကြီးအုပ်ထားတယ်တဲ
Mama tin bwa ma ngwe so ra le mlo ro. Mama tin ni saka yat ywe secret pyan taung di. Ka daga phwin ywe apyin thwet di. Secret go ngan ma ya phwa shai bi auto cha ywe nin che di. Mama tin ma lu ni da ba le ti la. A chit be. Mit da be. Mama tin le pu thu sin tyaw ba ko so. Mama tin ma a chit chit mit da sha mae chein ma si bwa sha ka de. A ku si bwa sha ya mae tat lat pai ywe ma chit chit mit da pyan sha ni ya de. Mama tin ye chit chit mit da ko so si ma ba. Da mae ko so wa mama tin o ma chit bu.ချစ်ပါတယ်မမတင်ရဲ့မမတင်ရဲ့အမကြီးတယောက်လို့ချစ်ပါတယ်ကျွန်တော်မောင်လေးတယောက်လို့သဘောမထားနိုင်ဘူးလားဟဲ့အင်းမမတင်မှလုံနေတာကမောင်ချင်းနှမချင်းမဟုတ်ဘူးဒါတွေကရယူပြီးပြီစွန့်လွတ်ပြီးပြီရှင်းရှင်းပြောရရင်မမတင်လို့ချင်တာလင်းချစ်မရချစ်ပါမမတင်နဲ့တအိုးတအိမ်ထူထောင်ချင်သေးတယ်မမတင်ရဲ့မျိုးဆက်တွေရင်သွေးတွေထားခဲ့ချင်သေးတယ်အရွယ်ရှိနေတော့မှမမတင်အိမ်တောင်ပြုရမယ်ဥပ္ပာဒီလူကြီးတော့မယူပါနဲ့မမတင်ကဒီလူကြီးနဲ့တထည့်ရမှာနှမျောတယ်ကျွန်တော်မျက်နှာသိမ်းဆဲထားတဲ့ပစ္စည်းတခုပျောက်ဆုံးသလိုနှမျောတာပါဒီနောက်တောင်နှမျောနေမမတင်ကိုဆိုးလက်ထက်မလားကိုဆိုးကမျိုးဝါကိုဆုံလွတ်လိုက်မမတင်ကစီစဉ်ပြီးသမျှအားလုံးဖျက်လိုက်မယ်ပြောနေကြတယ်ခုပဲကိုဆိုးနဲ့မမတင်တို့တရားရုံးသွားပြီးလက်ထက်မယ်မမတင်ဒီကားရဲ့ပြန်ဝင်သည်တကားကိုစောင့်ပိတ်သည်တော့တယ်လှဲ့သည်ကားဆက်တံမြည်လာသည်ကားလေးတုံခါနေသည်ဂီယာတယ်မမတင်လက်အလုပ်ကိုမှင်တက်မိပြီးကြည်နေမိသည်ကားဘိန်လှိမ့်သည်ကားကောင်ကိုမန္တလေးဘက်သို့ပြန်လှည့်သည်မလိုက်ရင်သတိဝင်လာသည်ကားအကွေအရှိန်နှေးနေစမှာပင်တကားအမြန်ဖွင့်၍အပြင်ခုန်ထွက်သည်ကားပရိအုပ်တန်နှင့်သူကားတကားချင်းငနဲ့ပိတ်တန်ကြရသည်မမတင်ကမောင်နှမလိုပဲချစ်တယ်ကျွန်တော်မလိုက်နိုင်ဘူးဘလို့ဖြစ်နေလဲကိုစိုးမမတင်လိုချင်တာမောင်ချင်းနှမချင်းမဟုတ်ဘူးဆိုတာဘယ်နှခါပြောရမလဲကားပေါ်အခုတက်သွားမယ်ကားဆက်တန်ကြောင့်မမတင်ကအော်ပြောသည်ကျွန်တော်ပေကက်ရက်နေသည်မမတင်ဒီကားဆက်ရက်ပြီးတကားတွန်းဖွင့်၍ဆင်းလာသည်ကားရှိပုံကလက်တီနှင်းထုကပြောသည်ကိုစိုးမလိုက်နိုင်ဘူးမဟုတ်လားမမတင်ကကိုချစ်ကိုရှာခဲ့တယ်ရအောင်လဲစူးစမ်းခဲ့တယ်မျှော်လင့်ခဲ့တယ်ငွေကိုရအောင်ရှာနိုင်ပေမဲ့ချစ်ချင်းမတော်တော့ရအောင်မလုပ်နိုင်ခဲ့ဘူးညီကိုမောင်နှမတွေချစ်ချင်းမတော်တော့မရခဲ့ဘူးမိတ္တတရားနဲ့ပတ်သက်ရင်မမတင်ကန့်ခေခဲ့တယ်ဟာကိုချစ်မရပေမဲ့သူချစ်တော့ရခဲ့တယ်ကိုရွှေမန်းတန်းကမမတင်ကိုချစ်တယ်တဲ့လက်ထက်ချင်တယ်တဲ့မမတင်လည်းအချင်းချင်းကောင်းခါခဲ့တယ်နောက်ဆုံးမှကိုချစ်မရနိုင်လို့သူချင်းနဲ့ပဲဂျင်းနဲ့ရောက်ရဲလိုက်ရတာပါကိုစိုးနဲ့ညိုဝါချားမှလည်းမမတင်ကသာသနာပြည့်ဖြစ်နေရမဟုတ်လားမမတင်မရှိမှသာကိုစိုးတယောက်စိတ်ချမ်းသာမှမို့မမတင်လည်းစိတ်ညစ်ညစ်နဲ့လက်ခံခဲ့တယ်။ကိုစိုးရဲ့ကိုစိုးမချစ်နိုင်ပေမဲ့သူများချစ်တာတော့ခွက်လွက်ကြည့်ပြလိုက်စမ်းပါ။မမတင်ဒီရွာဖို့အင်အားစုနေတော့မိုးသားတိမ်တိုင်မဲပုတ်ပုတ်ကိုမျက်နှာမူထားသည်။ရွာပြတ်တဲ့မမတင်မျက်ရည်မူကအရင်ညီမရောက်လာတော့မမျော်လင့်မိုးချိန်ပေမဲ့အဖြူတစ်ကွက်မကျန်အောင်ကောင်းကင်အနှံ့ကျေပြန့်စွာဖြန့်ကျက်နေရယူထားသည်။နေလေနေခင်းဆိုတော့လည်းနေဝင်ရည်တရောချင်းလိုပင်အလင်းအားနေပါသည်။တဟူဟူတိုက်နေသောလေတွင်အေးတက်များပိုကဲပါလာသည်နောက်ဆုံးအနေနဲ့မမတင်တောင်းဆိုချင်တာမမတင်တို့မင်္ဂလာဆောင်ကိုကိုစိုးပညာနဲ့လက်ဖွဲ့ပါကိုစိုးကိုယ်တိုင်ဗီဒီယိုရိုက်ပေးပါနော်မမတင်ဟာအပြိုကြီးပေမဲ့အပြိုစင်မဲရှိပါသေးတယ်အပြိုစင်ဘဝနောက်ဆုံးနေ့ကိုမှတ်တမ်းတင်ထားပေးပါကိုစိုးရဲ့ပခုံးမကဗီဒီယိုကင်မရာထဲမှာမမတင်ရဲ့အပြိုစင်ဘဝကိုထည့်ထားခဲ့ခြင်းနဲ့ရိုက်ပေးမယ်မဟုတ်လားမမတင်ဒီကားတစ်ဖက်မှာလှမ်းပြောနေသည်နှစ်ယောက်ကြားတွင်ကားတစင်းသာကွာခြားတော်လဲခြေတော်ပြေးလေအေးအေးကမမတင်အတန်များအောင်မန္တလေးမြို့စီတဲပြေးသဖြင့်ကျွန်တော်နားစီကိုအတန်လှိုင်းအစွန်အနာတို့သည်အင်အားဖြော့တော့စွာသာရိုက်ပုံနိုင်သည်တို့တော့ကျွန်တော်ရင်ကုန်မူအင်အားကြီးစွာဖြင့်ဖိနှိပ်သည်မင်္ဂလာဆောင်မမတင်နှင့်ဥရွှေမန်းသိန်းတို့၏မင်္ဂလာဆောင်နှစ်ဦးနှစ်ဖက်ရှိဒနာအင်အားကြောင့်များလိုက်သည့်ကားလာလိုက်သည့်အပရိသတ်တို့သားနှင့်တို့သမီးသည့်အဖြူရောင် SC ကား၏နောက်ခန်းတွင်ရှင်တွဲထိုင်လျက်က
kamu bawa masih sepuh bawa pebun ni, pebun ni pebiarin ni. Seni pegap kamu mana yang mengelar mau mai kamu video yang di. Karena ciri jom lebih ajar memang yang sah yang mentally hati dia windi. Esok kali mau usir menting terladi. Jadi pegap bawa amian seni musuh juta canggih terasa yang di. Usir menting di mama dia canggih betul kuda yang kata kamu di, lelang pedi. Mama dia di usir menting ini lepas aku sokan yang kare mah kangen terla. Awak yang terus demi wis sampai nak lagi mama dia. Nya mama jatuh di jual bumbu yang pun nubu tiang yang. Apa yang mama dia ngaji nak kamera uji omala. Kamera mata seni lawan sok omala. Macam mana mama dia? Siang kong lejau mah kamera lu syabi mama dia yang mana nak lari, wewa tua macam. Mengelak kan sahaja wendy kah jenuh asyik maju bibi nampian soye yadi, papa pun we pens beli le mama ting kah mama welu, jenuh kah mama le welu. Usir menteri mama ting lagu cheese webi sebuat kumat kudo kuga nusa di, timnya naga cina ni timnya na, wanita ni timnya na, mama timnya naga yo. Mega repo abjau ni pungtah di acu yamnya na lo, sian cuan sih mangga belu le. Oh, jangan macam jenis ni tiga, cuma semua hal pemnya na, hamnya na. Mungkin lah buat pilihan kahatan ciri usir menteri cai endu yuisha di. Mama dia sejai sahaja di cai teji mama dia menyula. Mama dia pencen ni apa lalu letak kamerami. Tuduga mama dia ngomnya ni cama. Tuduga mau lelah bawa jangan ruam ni cama. Mama dia tu ikhyan ya ciri bala. Ikhyan lema mungkin lah kahatan ciri bala yang pepepe cai ni di. สาเหตุนั้นมุ่งไปยังที่มีนักจิตมาเพียงสิ่งวิเคราะห์จากกลุ่มคนร้ายช่องทางดีและพวกเบียร์สีชอบบางอย่างสาวว่าแข็งจังจนยามาสู้ปงไล่ดีต่างผู้สารีละปงกับวิดีโอยังดีกระเจี๊ยบมาอุ้ยสุ่มแมนตินี่มาเต้นไทยนี่ดีอุ้ยสุ่มแมนตินอาทิตย์เบียร์ยังเหี้ยอยู่แล้วเอาแต่เพียงแค่มาเล่นไล่ต่อมาเต้นก็เต้นจะสวาพัฒนาดีอุ้ยสุ่มแมนตินมาเต้นยังเอาแน่นเชียวนี่ดีอุ้ยสุ่มแมนตินมาเต้นก็เต้นไปจอมนี่อุ้ยสุ่มแมนติน ปกคงมามาวิดีโอแคมราเพียงอุ้ยสวยแม่เต็งอบเปียบเปล่าดีมามาเต็งอบเปียบสวยดีมามาเต็งมามาเต็งปาเล็กกุศลมามาเต็งยังมีลาสาวกุศลเป็นยานในเล็บพ่อแม่หมดละอ๋อจะเกี่ยมหูดีบาละหมูเปล่าดีเล็ดจนเจ้าจะเป็นหนีบาละมามาเต็งน้าตัวเล็กยาวหนีบาละไปเชียงตัวลายมีบาละโอ้จะนอนเล่นแพดดีเลยมามาเต็งปกคงบอกยาวดูบาละมามาเต็งจะนอนชิดเดมามาเต็งมาลู่อันนี้เรียนจะได้จะนอนไปไหมมามาเต็งดีแอนโอเฮ มาเตียนจะนอนชิดเดมาเตียนมาลู่อันนี้เรียนจะได้จะนอนไปไหมมาเตียนดีแอนโอเฮมเชนแจงจามอจีดีทุนอาจจะนอนเขาเต็งพอดีจะนอนเย็นบอมยันหาพี่เอวิงหูจุ้ยดีมูเล็บจูเล็บีจะวัววัวมีฮีเวลียอมูบาดเชิงดูจ้าลาดีนุยมายาดอมูบีเมเตจิเมจิบาลาในยาลงสุสุช่วยในบีโมกาดกาพูนดีเชิงเวงดอเลกากูเชิงบอดนี่ยาปุ่ยเลี่ยเชิงพิจารดีเลี่ยบีนจะเช็คกาดกาเอาเชิงกันในพี่ไปดี หมู่หมาเอาเดรมยามาต่อเชียงกงเป็นเมียนดีละก้าเป็นกวนเป็นเจดีละก้าการันเป็นกาเต็มเป็นเจดีละก้าการเงินดีละก้าการกาลูดานอูดีละก้าเปียวส่งในเลบีก็อยู่ก่อนช่วยมองมักเสียทางกว่ากูเสียจะเอเปล่าพัชชูดูเสียมีมีเสียที่สุดจะมาเสียยิ่งมีดีจูไปเด็ด พี่ตุ๊กเสียแล้วส่วนพี่อายุกี่อายุมาคงควรจุยลีดาวนุ้ยสวายนุ้ยเนี่ยเส้นเจสาพูดดีจ้าต่อองค์ของยาวใจติดจิตติแปลงเงินเลยเป็นเจนเดลลาดีแปลงเงินเสกุมยักษ์เข็มเปลี่ยนเป็นนากดีเงี้ยเข็มบอลเนี่ยเส้นมีใจมีอาทิตย์กว่าเวียนยี่นี่ยันเนจ้าดีมีดานจะใจเนื้อเยลงแต่พูดมีที่เรียกต้องลงสิคุ